Yeah.
tadu tadu tadu. တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်စွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစီဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ရှင်နေ့သာသနာတော်နှစ် 2562ခုနှစ်ကောဇာတက္ကရထောင်382ရက်ကရစ်နှစ်2019ခုနှစ်စက်တလ၂နှစ်ညကျေးဇူးတော်ရှင်အေကမဘာဏိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးတိုင်းပြည်ဦးလွင်မြို့ရက်ွက်ကြီး၅ ပြည်တော်သားရက်ွက်ပြည်တော်သားဓမ္မယုံတော်ကြီးဓမ္မဘုဇနိယနေယာဌာနနိုင်ပြည်ဦးလွင်မြို့နယ်ကောဇကံတွင်သရရင်သုံးဆံပြောတော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာနွယ်ဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်စင်လျက်တန်တိဒုက္ခ အခမဲ့ကျမ်းမာရေးဆောင်ရှောက်မှုနှင့်လူမှုကွန်ကြီးရေးအသင်းကြီး၏ဗရဏနာယကဆရာတော်ဖျားကြီးများအားအမှုထား၍တန်တိဒုက္ခအခမဲ့ကျမ်းမာရေးဆောင်ရှောက်မှုနှင့်လူမှုကွန်ကြီးရေးအသင်းကြီး၏ဆယ်နှစ်ပြည့်တန်ပြူယတုအထိမ့်အမှတ်အကျိုးအထူးဓမ္မပုဇနိယအခါကာလတတိယညနိုင် တရားတော်နာကြွယောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နာနိုင်ကြပါစေ။နားတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှေးဦးစွာမေတ္တာပို့သပေးလိုက်ပါတယ်နော်။သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်ကျေးဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွအမိအဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အား ပူဇော်ကျေးဇူးဆတ်သောအဖြင့်၎င်းဦးဇင်းဤမျက်မှောက်သို့ယနေ့တရားတော်နာကြွရောက်လာကြသောတန်ត្រာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေသော ကဲဦးဇင်းတို့မနေ့ကပြောလက်စဟောလက်စနော်ဘာတရားပါလိမ့်သာဓုသာဓုသာဓုနော်ဘာတရားရောစုလကမ္မဝိပင်္ဂနော် စူလဆိုတာကတုတ်အငယ်လေးပေါ့နော်အဲ့လို
ဝိပင်္ဂဆိုတာခွဲခြမ်းစိတ်ဖြာဝေဖန်ပြီးတော့ဟောတဲ့တရားကမ္မကံကိုဝေဖန်တဲ့တရားပေါ့ဘာလဲလဲဒါတို့တို့လေးမှတ်တာပါဠိလိုကြတော့တို့တို့အမြဲတမ်းသုံးနေစေစကလုံးမဟုတ်တော့စာပေပညာရှင်တွေမှမှတ်မိလွယ်တယ်အယတ်သားမမှတ်နိုင်ဘူးအဲ့တော့အခုဦးဇင်းတို့တော်ကောင်းတို့ဗာတရားနာနေသလဲလို့မေးရင်ကံကိုခွဲခြမ်းဝေပန်တဲ့တရားနာနေတယ်ဟုတ်ကလားမှန်ပါဗျာအဲ့ဒါလို့မှတ်တာအဲ့တော့ສຸລະဆိုတာအချင်းအငယ်ပေါ့မဟာကမ္မဝိပင်္ဂဆိုတာကတော့ကံကိုပို့ပြီးတော့အသေးစိတ်အကြီးအကျယ်ဝေဖန်ပြတဲ့တရားဒါကတော့ဦးဇင်းတို့ဒီနေ့ကတော့ສຸລະကမ္မဝိပင်္ဂဆိုတဲ့ကံကိုမကျင်းမကျယ်ဝေဖန်တဲ့တရားတစ်ပုဒ်ကိုတို့နာနေရတယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုဘယ်သူကမေးလဲသာဓုဗျာနော်တလုံးမှတ်မိတယ်ဆိုမဆိုးပါဘူးသူပပုံနာလေးကမေးတာနော်တောရိယပုံနာကြီးရဲ့သာသူပပုံနာလေးကမေးတယ်လူချင်းတူရင်းနဲ့အသက်ရှည်တဲ့လူရှိတယ်အသက်တူတဲ့လူရှိတယ်အစင်းလာတဲ့လူရှိတယ်အစင်းမလာတဲ့လူရှိတယ်အနာရောဂါများတဲ့လူရှိတယ်အနာရောဂါကင်းတဲ့လူရှိတယ်အချွေရံများတဲ့လူရှိတယ်အချွေရံနည်းတဲ့လူရှိတယ်ဥစ္စာပေါ်တဲ့လူရှိတယ်ဥစ္စာရှားတဲ့လူရှိတယ်နော်နောက်အမျိုးယုတ်တဲ့လူရှိတယ်အမျိုးမြတ်တဲ့လူရှိတယ်နောက်တစ်ခုကပညာရှိသူရှိတယ်ပညာမဲ့သူရှိတယ်ဘာကြောင့်ကွဲပြားနေတာလဲဖုရားဆိုတော့မြတ်စွာဘုရားဘယ်လိုဖြေတော့ကံကြောင့်ပဲကွာရိုးရိုးလေးပြောရင်ကံကြောင့်ပဲတဲ့နော်ကံသာလျင်အမွေကံကံသာလျင်အကြောင်းရင်းနော်ကံသာအမိကံသာဖကံသာလျင်မိခိုးရာကံသာလျင်လဲလျောင်းရာရှိပါတယ်လို့မြတ်စွာဘုရားဒီလိုမပြောဘူးလားပြောပါဗျာတတ္တဝါတွေရဲ့အယုတ်မြတ်ကိုကံကြောင့်ဖြစ်စေတယ်ကွလို့ပြောတော့သူ့ဘကရှင်ဘုရားတဲ့ရှင်ဘုရားဟောတဲ့တရားကျင်းလွန်းနေတပည့်တော်နားမလည်ဘူးတဲ့နည်းနည်းလေးအကျေချဲ့ပြီးဟောပေးပါဦးဘုရားဆိုတော့မြတ်စွာဘုရားဒီတရားဟောတယ်ဟောတော့ဦးဇင်းတို့ကအသက်ရှိတာတူတာတွေကိုခဏထားခဏထားဆိုတာနောက်တော့လာမှာပေါ့အခုလောလောဆယ်မှာဦးဇင်းတို့မနေ့ကစပြီးပြောခဲ့တဲ့တရားလေးဟောဒီပရိစ္ဆသမုပ္ပါဇဝိုင်းကြီးဆိုတာပရိစ္ဆသမုပ္ပါဆိုတာဦးဇင်းတို့တော်ကောင်းတို့ရဲ့ခန္ဓာဖြစ်စဉ်တန်တရားဖြစ်စဉ်ဒီလိုမှတ်ထားပါပါဘာတယ်လဲခန္ဓာဖြစ်စဉ်တန်တရားဖြစ်စဉ်ပါဗျာဒီခန္ဓာကြီးဖြစ်လာတဲ့ဖြစ်စဉ်ဆိုရင်လည်းမှန်တယ်နော်တန်တရားတစ်ခွေမှာကျင်းလည်နေကြတဲ့ဖြစ်စဉ်ဆိုရင်လည်းမှန်တယ်ခန္ဓာဖြစ်စဉ်တန်တရားရှိစဉ်ဒီလိုလေးမှတ်တာနော်အဲ့တော့အဲ့ဒီဖြစ်စဉ်ထဲမှာမနေ့ကဦးဇင်းတို့အနစ်ချုပ်အချင်းချုပ်လေးပြောတော့ဟောဒီနံပါတ်1အကွက်ထဲမှာပါတဲ့နံပါတ်1အကွက်ဆိုတာအတိတ်ကာလကိုပြောတာဘာကာလအတိတ်ကာလပါဗျာအဝိဇ္ဇာနဲ့ပတ်သက်နေတဲ့သင်္ခါရဒါလည်းကံပဲဟုတ်ကဲ့လားတခါအဲ့ဒီတိအကွက်ကနေဟောဒီကံကနေအကြောင်းရင်းခံပြီးတော့အကျိုးပြုလိုက်တော့ရရှိလာတဲ့ခန္ဓာဘယ်နှပါမှန်ပါဗျာဟောဒီနှစ်ကွက်ကြီးကရလာတဲ့ဟောဒီဝิญญဉ်နံယုတ်သလာနာဖတ်သဝေဒနာဆိုတာအတိတ်ကံကနေမှီပြီးရလာတဲ့အကျိုးခန္ဓာတဲ့ဒီအကြောင်းကြောင့်ရတဲ့ဒီအကျိုးဟုတ်ပြီနော်အဲ့ဒီအကျိုးတရားခန္ဓာတွေနဲ့နေပြီးတော့ဟောဒီဘဝကြီးမှာသူတော်ကောင်းတို့အမြဲတမ်းဒီဝေဒနာကိုตาญาတတ်မဲ့မှုတွေကတဏှာឧបဒံနေနဲ့အတူကံနေပြစ္ဆုတ်ပါမှာလဲကာယကံဝစီကံမနောကံနေထပ်ပြီးတော့မလုပ်ဘူးလားလုပ်ပါဗျာလုပ်နေတယ်ဒါကယခုပြစ္ဆုတ်ပါမှာလုပ်နေတဲ့ကံကပြစ္ဆုတ်ပါအကြောင်းတရားဗါတဲ့ပြစ္ဆုတ်ပါအကြောင်းတရားပါဗျာအဲ့ဒီအကြောင်းတရားကဘယ်မှာအကျိုးပေးမှာလဲဆိုတော့ဟောဒီနံပါတ်၄ကွက်အနာဂတ်ကာလမှာအကျိုးပေးမှာနော်အတိတ်အကြောင်းကြောင့်ပြစ္ဆုတ်ပံအကျိုးရတယ်ပြန်ပြောအတိတ်အကြောင်းကြောင့်ပြစ္ဆုတ်ပံအကျိုးရပါဘူးပြစ္ဆုတ်ပံအကြောင်းသည်အနာဂတ်အကျိုးအတွက်ဒါအကျမ်းပြင်းတလို့လေးမှတ်ထားမှန်ပါဗျာအဲ့ဒီမှာအတိတ်ကပြုတ်ခဲ့တာလဲကံပဲအခုပြုတ်နေတာလဲကံပဲကံချင်းတူတူမြတ်စွာဘုရားက
อเตกโกจ้ะรอติงคาระหลุต้องพี่รอปิสุบันจ้ะรอบาหลุกัมมะบัวหลุต้องตะเลดีกะซะบีเวบันจิเมนะครับเตียเนาะเอ้อดิมาจิกัมมะบัวสุเรเนี่ยตะเกปริสัตตมุบัติเตนะรอมาสะเปจ้วงเจนเนี่ยปกโกฤยุ่ยเห็นบะลุยุ่ยตะเลสุรสะเลมาบารากะ อวิชชาปิสยาติงคาระติงคาระปิสยาวิญญูวิญญาณปิสยานามรูปานามรูปปิสยาตัลลายนาตัลลานาปิสยาผัสสะผัสสะปิสยาเวทนาเวทนาปิสยาตัณหาตัณหาปิสยาอุปาทานาอุปาทานาปิสยาบวรบวรรู้เว้ตรงเนี่ยกามมาบ่าวดาหมึกท่าเลยอุปาทานาปิสยาบวรเด้อะคูตรเราเอาเนาะบวชตะตะดาบวชยัตติมุหาหอริอุปาทานเฉเลท่าดาเด้ดูเฉเลท่าดาอุปาทานเฉเลท่าดาครับกามมั้ย เออดิปิสุบันกรรมมาจ้ะรอบวรหลุต้องเนี่ยอเตกกรรมมาจ้ะรอติงคาระหลุต้องเนี่ยบ้าจ่องเลยหลุไม่ยินอเตกกรรมที่ตัวเรากองโนก็ปิゅเกปี้ๆบาละเลยปิゅเกปี้ๆครับการสุราบาเลหลุไม่ยินการสุราปิゅหลุดตากายกรรมเนี่ยปิゅหลุดเดวสีกรรมเนี่ยปิゅหลุดเดมโนกรรมเนี่ยปิゅหลุด ยะคุปิสุบันมาตรองเอาอเมยลุ่นนี่ได้อลุกกันดาอนาคตก็ลุ่นขึ้นราแล้วดาเว้ยอนาคตมาลุ่นมาแล้วดาเว้ยอติกก็ลุ่นขึ้นราแล้วดาเว้ยกันมั้ยดีกันต้องมาเว้ยตลอดดาภิอติกกันโหมาลุ่นติงคาระลุ่นญ้วนตะเลลุ่นไม่တော့อติกก็ปิゅเกปี้ๆผิดแต่ด้วยอติกก็ปิゅเกได้กายกรรมวสีกรรมมโนกรรมนี่ก็ดีมาอโจไปดาล่ะกุตุอากุตุก็อโจไปดาล่ะ เออดาผีดาอ๋อเค้าไม่รู้ผีดาอ๋อตื่นไล่ดาดาก็อุเซยเจ้ามาตื่นนี่ได้ยิกตาเตยสะคันพุ่งတော့เค้าไม่รู้ญาบိုင်းเล่นาอะล่ะสรอกอตู่จ้องตีเอาลูกอุเซยผีไหนเอาชื่ออ่ะลั้นจ้องไปเมยได้เมยกุนดาอัญญ์ชิ้นซงเสียฤเมยเล่ผิดได้เมยกุนลูกมาดากูตะเบ้ฤใส่ไม่ชะลูกเมยอ่ะชิ้นล่ะชิ้นครับตะเกเรอะนี่กั่นทุ่งมากายกรรมวสีกรรมมโนกรรมก็ไล่ดาไม่รู้กู กายกรรมวสีกรรมมโนกรรมဆိုတာအခုပြုတ်အခုပြီးသွားတာဖြစ်ပြီးတော့ပြတ်သွားတာကံကပြတ်သွားပြီဘာကြံတော့အကျိုးပေးကြံတယ်ဘာကြံလဲအကျိုးပေးဆိုတာကံရဲ့အစွမ်းတတ္တိရှင်းလားရှင်းပါပြီအကျိုးပေးဆိုတာကံရဲ့အစွမ်းတတ္တိရှင်းလားရှင်းပါပြီအဲ့တော့အခုတို့တို့ရရှိထားတဲ့ပရိသေတွေဝิญဉ်လူတယောက်နဲ့တယောက်ပရိသေတွေဝิญဉ်ပရိသေတွေနေကြတာချင်းကို တရားနဲ့တရားအဆင့်တန်းချင်းမတူဘူးတဲ့တချို့ကပြေဆုံးတဲ့မိဘအတိုင်းဝိုင်းကြားထဲမှာပရိသေတွေနေရတယ်အဲ့ဒီပရိသေတွေနေကြတဲ့ကရင်ပရိသေတွေလက်ခံတဲ့အမိဖြစ်တဲ့လူကလည်းဒီပရိသေတွေလေးနေကြတဲ့ဝမ်းသာတယ်ပျော်ရွှင်တယ်အဖဖြစ်တဲ့လူကလည်းဝမ်းသာတယ်ပျော်ရွှင်တယ်ဆွေမျိုးတွေကလည်းပျော်ရွှင်တယ်ဝမ်းမြောက်ဝမ်းသာဝမ်းမလီဝမ်းကံကြိုဆိုကြတာဒီကလေးပရိသေတွေနေပြတဲ့ဆိုကြတ
ော့ပရိသေနေကလေးကဒီအမေကလည်းဖြက်ချဖို့ကြိတ်ကြံအဖေလှုပ်တဲ့လူကလည်းညူစုတယ်ပဝင်းကျင်ကလည်းလက်မခံဘူးကဲပရိသေနေကြတာချင်းကိုတူသလားမတူပါဘူးမတူတာမြင်အောင်လို့မင်းတို့မြင်အောင်လို့ပြောရတာပစ္စည်းဥစ္စာပြည့်စုံတဲ့အတိုင်းဝိုင်းမှာရောက်တာရှိတယ်မပြည့်မစုံအတိုင်းဝိုင်းတချို့ကမပြည့်စုံပေမဲ့ဝမ်းမြောက်ဝမ်းသာကြိုးစားတယ်တချို့ကပြည့်စုံနေပေမဲ့ညူစုနေတယ်ဒီလိုတွေမရှိဘူးလားပရိသေအစစ်တန်းချင်းကိုမတူဘူးအဲ့ဒါဘာကြောင့်မတူတယ်လဲဆိုတော့အတိတ်ကသင်္ခါရပုံညာဘိနဲ့အပုံညာဘိဒါကြောင့်သင်္ခါရအတိတ်ကမှာပုံညာဘိအပုံညာဘိဆိုတဲ့ကုသိုလ်အကုသိုလ်ကိုညှို့နေပရိသေဝိညာဉ်ရကလေးကမတူသလိုနာယုတ်ချင်းကောတရားနဲ့တရားအခုဖြူနီကြောင်ကြအတောင်းအသားအယောင်ချင်းကောတူသလားမတူသလိုရုပ်ဆင်းရူပကာယလပတင့်တယ်ပုံချင်းကောမျက်လုံးအနေထားနားအနေထားနှာခေါင်းအနေထားပါးစပ်အနေထားဘယ်သူမှမတူအရာမောင်းခြင်းကောမတူဘူးအဲ့ဒီရလာတဲ့ယုံနံတရားတယောက်နဲ့တယောက်ယုတ်ချင်းမတူသူလို့စိတ်ချင်းကောတူပါဘူးတူဒုံစင်းအမွာတောင်မတူအမွာနှစ်ယောက်ဆိုရင်တယောက်ကကောင်းတယ်တယောက်ကဆိုးတယ်တယောက်ကမြတ်တယ်တယောက်ကယုတ်တယ်ထုံးစံအမွာတိုင်းကိုလေ့ကြည့်လိုက်အမွာဘလောက်တူပါတယ်ပြောပြောယုတ်တာတူရင်တူမယ်စိတ်လုံးဝမတူရှင်းလားရှင်းပါဘူးဘာကြောင့်မတူတာလဲအေးအတိတ်ကံသင်္ခါရကွဲပြားနေတယ်
ပြုခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံဆိုတော့အကုသိုလ်တော်တို့ဒီဘဝမှာရရှိထားတဲ့ဝိညာဉ်ချင်းလည်းမတူဘူးနာယုတ်ချင်းလည်းမတူဘူးအကျိုးပဲတတ်တည်ချင်းမတူတာနော်ဓမ္မအနေနဲ့ပြောရင်ဝိညာဉ်ကလူပရိသေဝိညာဉ်နတ်ပရိသေဝိညာဉ်ခွေးပရိသေဝိညာဉ်ပရိသေဝိညာဉ်ချင်းအတူတူပဲဓမ္မသဘာဝနိယာမချင်းအတူတူပဲသို့တော့အကျိုးပေးတတ်တည်ခြင်းကြတော့မတူဘူးအဲ့တော့အဲ့ဒီလိုမတူရတာဘယ်သူကြောင့်တော့အတိတ်ကံသင်္ခါရတနည်းအားဖြင့်အတိတ်ကပြုခဲ့တဲ့ကုသိုလ်အကုသိုလ်အကြောင်းတရားတွေကြောင့်ရှင်းရလားရှင်းပါရဲ့တချို့အသက်ရှည်တယ်တချို့အနာကင်းတယ်တချို့အဆင်းလာတယ်တချို့အချွေရံပေါ်တယ်ဟုတ်ကဲ့လားတချို့စည်းစိမ်ဥစ္စာတွေပြည့်စုံတယ်တချို့ဉာဏ်ပညာတွေထက်မြက်တယ်တချို့ကျတော့မွေးလာကလေးကအသက်တူတယ်အနာရောဂါများလာတယ်ရုပ်ဆင်းယူပကာယပျက်စီးလာတယ်ရှိဘူးလားရှိပါရဲ့ဗျာဘာကွာနေလို့တော့အတိတ်ကံသင်္ခါရကွာနေလို့ကွာနေတော့ဘလောက်ထိလိုက်ကွာလဲဆိုတော့မျက်စိနာနာလျာကိုစိတ်ဆိုတော့ဒွါရ6ပေါက်အကျိုးပေးကောကွာမကွာကွာပါဗျာတချို့ကအရွယ်မတိုင်သေးဘူးမျက်စိမုံနေနားမုံနေနားထိုင်နေဟင်နှာခေါင်းယောဂါပါလာတယ်ခတွင်းမှာသွားကျိုးတယ်အာဘုတ်စော်နံနေခတွင်းယောဂါအမျိုးဖြူဖြစ်တယ်ရှူလားရှူပါဗျာတချို့ကျတော့မွေးလာခဲ့တဲ့ခရင်းခရင်းကကြာညိုပန်းလန့်မန်းအနှံ့လေးမွေးလို့ကိုခေတ္တတော်တော်ရှားပါလေနော်ရှေးတုန်းကရှိခဲ့ဘူးတယ်သဘောပါလားပါပါဘုရားဘာကွာနေလဲအတိတ်ကံသင်္ခါရအကြောင်းတရားတွေကွာနေတယ်ဒါဆွဲဆွဲမြဲမြဲမှတ်ထားနော်အဲ့တော့တလယနာချင်းကွာတယ်လို့ဖတ်တာချင်းကောသလာယနာထီတော့ခမရတို့နားလည်လိမ့်မယ်ဖတ်တာဆိုတာကနေ့စဉ်ထိတွေ့နေရတဲ့အာယုန်နေပါတယ်ပါတယ်အဲ့ဒီအာယုန်မှာအိဋ္ဌာယုန်ကောင်းသောအာယုန်ရှိတယ်အနိဋ္ဌာယုန်မကောင်းသောအာယုန်ရှိတယ်တယောက်နဲ့တယောက်မနဲ့နိုးထလာတာချင်းတူပေမဲ့လူတိုင်းအတွက် good morning မဖြစ်နိုင်ဘူးကောင်းသောအာယုံနဲ့နှိုးထပြီးတော့ကောင်းသောအာယုံနဲ့နှလုံးသွင်းနေတဲ့ပုံကိုကြတော့ good morning ဖြစ်နေမင်္ဂလာနံနက်ခင်းတချို့ကမနေ့အိယာထားကလေးကညူဆူချင်းစောင်းမြောင်းချင်းညီးညူချင်းစူစူအောင့်အောင့်စူပူကျိမ့်မောင်းပြီးမနေ့အိယာထားနေတဲ့လူတွေမရှိဘူးလားရှိပါရဲ့ဗျာသူအိယာထားပြီးဆိုကလေးကပိုင်ဝင်းကြီးတစ်ခုလုံးညင်းချင်းချင်းချင်းမနေရတော့အယုံမာတဲ့လူတွေအိယာထားရင်အဲ့လိုပဲမထနော်အထက်တန်းကြတဲ့လူတွေအဲ့လိုဘယ်တော့မှဖြစ်ဘူးကိုပတ်ဝင်းကျင်ကိုကိုကြောင်လည်းအနောက်ရှက်မဖြစ်စေသလိုကိုကိုယ်တိုင်လည်းအနောက်ရှက်ကင်းအောင်နေတတ်တယ်အဲ့တော့အနိဋ္ဌာယုံတွေနဲ့နေရတဲ့လူတွေရောမရှိဘူးလားရှိပါရဲ့ဗျာအိဋ္ဌာယုံတွေနဲ့နေရတဲ့လူတွေရောရှိပါရဲ့ဗျာဘာကွာနေလို့လဲအတိတ်ကံသင်္ခါရအကြောင်းတရားပြန်ပြောဟောဒီမှာဟောဒီမှာတေချာရေးထားတဲ့ပရိစ္ဆသမုပ္ပါမှာတေသေးချာချာလေ့လာကြည့်ရင်ဟောဒီနံပါတ်1ကွက်ဒီလွန်လည်ပြီးတော့အတိတ်ကာလအဲ့ဒီဟာဒီဘာလဲဆိုတော့အတိတ်အကြောင်းတလွာတဲ့ဟောအတိတ်ကအကြောင်းအတိတ်ကအကြောင်းกว่าလို့ပြစ္ဆုတ်ပံအကျိုးกว่าတယ်ရှင်းမလားရှင်းပါပါဘုရားအကြောင်းกว่าလို့အကျိုးกว่าတယ်အဲ့ဒီအကြောင်းထဲမှာဘယ်အကြောင်းဆုံးဆိုတော့အတိတ်ကံသင်္ခါရအကြောင်းတရားကျင်းနကလာကျင်းပါဗျာအလုံးသဘောပေါက်တယ်နော်ဒါဖြင့်ဖတ်တာကွာသလိုဝေဒနာခံစားချက်ချင်းလဲပါဗျာကုတ္တလောကထဲမှာပဲအတူတူနေကြတာခံစားချက်ချင်းတူကြလားတူပါဗျာတမိသားစုတဲ့အတူနေတာခံစားချက်ချင်းတူပါဗျာတချို့ကလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါကြီးကြီးလင်းလင်းပျော့ပျော့ရွှင်ရွှင်သူ့ဘဝမှာစိတ်ညစ်စရာဘာမှမရှိဘူးဘာမှလေးလံနေတာမရှိဘူးတချို့ကဒီတမိသားစုတဲ့နေတာပဲပူပင်ချင်းကြောင်းကြချင်းတောင်းတချင်းနေနဲ့
ရှေ့ဆိုအခက်ပဲဟိုလူအတွက်စိတ်လေးတယ်ဒီလူအတွက်စိတ်ပူတယ်နိုင်ငံတော်ကြီးအတွက်စိတ်ပူတယ်ရက်ွက်အတွက်စိတ်ပူတယ်ဒီအသင်းကြီးအတွက်စိတ်ပူတယ်သေခြင်းသောသေဖို့ကြီးကြံနေတယ်ရှင်းလားသဘောပေါက်သလားအမြဲတမ်းပူပင်ကြောင်းကြရနေနေနေရဝေဒနာအကြောင်းနေกว่าလွတ်လပ်စွာနေနိုင်တဲ့လူကလူကိုလွတ်လပ်နေတာဘာလို့နေနိုင်သလဲဆိုတော့ तू အတိတ်အကြောင်းတုန်းကစင်ကြယ်ခဲ့တော့သူ့အတွက်ဘာဝန်တော့ဝန်ဖို့မှမရှိဘူးအကြောင်းမစင်ကြယ်တဲ့လူတွေကဝန်နေထနေရတယ်ရှင်းလားရှင်းပါပါအလုံးသဘောပေါက်လားသဘောပါပါတို့ရောနှလုံးသွင်းရမယ်တရားနော်သဘောပါပါဒါကအတိတ်အကြောင်းကြောင့်ဖြစ်လာတဲ့ပစ္စုပန်အကျိုးအဲ့ဒီအပိုင်ပြင်လို့ရမရရပါဗျာအယောင်းဝယ်မကောင်းဘူးကွာရရရာချေမယ်ဟမ်ဘေးရင်ဆရာတွေကနင်တို့တရားဆွဲလိမ့်မယ်အတိတ်ကအကြောင်းမကောင်းလို့မွဲနေတဲ့လူကိုယရရာသွားခြေခိုင်းစားရမလားအတိတ်ကအကြောင်းမကောင်းလို့ညံတုံးနေတဲ့ကောင်ကိုဓာတ်ရိုက်တတ်စင်လို့ဘိုးဘွားအောင်လက်ထဲအပ်လိုက်အဲ့ဒီမရှိတဲ့သရေကောင်းကြီးပေါ့ကွာဘိုးဘွားအောင်ဆိုရလည်းမရှိဘူးဘိုးဘွားကောင်ဆိုရလည်းမရှိဘူးသမိုင်းကိုစစ်စစ်ပြပြကြည့်မရှိတဲ့ကောင်တွေကိုပုံမြင်ထဲမှာဇက်လိုက်ကြီးလှုပ်ပြီးတော့တခါတဲ့တတိုင်းပြည်လုံးအားကိုးနေတာသိချင်းသောသေရောပေါ့ကိုနှစ်ပေါင်းများစွာဗမာပြည်ချွတ်ချုံကြနေတယ်ဘယ်ဘိုးတော်မှလာမကယ်ဘူးဒါအခုချိန်ထိသူတို့မစွန့်နိုင်သေးဘူးဟင်ရှင်းလားရှင်းပါပါတို့ကြားခဲ့တာတော့ငယ်ငယ်လေးကတည်းကတခါတည်းဘိုးဘိုးအောင်နဲ့ရှင်ဣဇာဂေါနာတို့မာတယ်ဂိမ့်ဆိုင်ပြီးနော်ငါလည်းဒါတွေကျွမ်းတယ်ဟင်ကြမ်းကြမ်းမာမာချမ်းချမ်းသာသာတင်းတယ်တင်းတယ်တင်းတယ်ပေါ့ဟမ်အဟုတ်ကြီးမလို့ဘယ်ဘိုးတော်ကင်မလဲလို့ခုကျုပ်သေးတော့သေးတော့မယ်နော်ကျုပ်ဖေးလဲအမလေးငါသေးတဲ့ဒီမိုကရေစီရမှသေးခြင်းနဲ့တဲ့ဒီမိုကရေစီရတာလေးမြင်သွားခြင်းနဲ့တဲ့ကျုပ်ကအဖေခုထီတောင်ကျုပ်တောင်မမြင်ရသေးဘူးကျုပ်သေးတော့မယ်ဘောပါလားအခုထီဗျမ်းဗရာနိုင်ငံမှာရှိသေးတယ်ဗာဒီမိုကရေစီနိုင်ငံမှာမဟုတ်သေးဘူးမှတ်ထားနေတော့ကနေတော့ဘယ်နေရနေရတယ်ဆိုလားကာကနာနာသိအောင်လို့ဗယံဗရာအုတ်ကြမပေါကလေးကဝဘယုံသုံးကဗယံဗယုတ်ဒုက္ခအတိုင်းပြီမှာခင်ဗျားတို့နေနေတာရှင်းလားရှင်းပါပါလေမကျင်းတဲ့ငါတရားဆွဲငါအဲ့ဒါယုံမှငါပြောချင်တာအဲ့ဒီစကားကိုကျင်းတယ်လားရှင်းပါပါငါအကုန်ထောက်ပြမယ်ဘယ်ဟာဗယံဗရာဘယ်ဟာဗယုတ်ဒုက္ခဘယ်ဟာဝယုံသုံးကဘယ်ဟာပေါလို့ပဲစားဖြစ်နေပါဆိုအကုန်ထောက်ပြမယ်ဘုပလင်ပေါ်ကြတော့သိလွတ်လွတ်လပ်လပ်ပြောမရလို့နဲ့ချုံထားရှင်းရလားရှင်းပါပါတဘောပေါက်သလားပေါက်ပါပါအကြောင်းကောင်းမှာကျွတ်ပါပါအတိတ်အကြောင်းကိုပြင်လို့ရသေးလားမရပါဘူးမထားအတိတ်အကြောင်းကြောင့်ရလာတဲ့အကျိုးသင်္ခါရမွဲမဲ့ကံပါရင်မွဲမှာနာမဲ့ကံပါရင်နာပါပါရန်သူပေါ်မဲ့ကံပါရင်ဘောကဘောမှာသူမင်္ဂလာတစ္ဆာလေးပါတရားလိုက်ဟောနေတာပဲကျုပ်ရန်သူတွေပေါ်တာဗျာအမှန်နေပြောလို့တယ်မဟုတ်ဘူးအမှန်ပြောလို့ရန်သူပေါ်တာမဟုတ်ဘူးဘာကြောင့်လဲအတိတ်ကံသင်္ခါရအကြောင်းတရားအတိတ်ကလူတကာကိုကျုပ်ကရန်လိုက်လုပ်ခဲ့မှာဟုတ်ဗျာအဲ့တော့ကျုပ်လည်းရန်လုပ်တဲ့လူတွေပေါ်နေတာဗောဘာမှမကျေနပ်စရာမရှိဘူးအရှင်ဘုရားကမတည့်ဘူးတဲ့အေးကောင်းတယ်အဲ့ဒါမင်းအလုပ်လို့မတည့်တဲ့စိတ်မင်းမွေးထားတာမင်းကဏ္ဍနော်ရှင်ဘုရားတရားဟောနေတာတဲ့တရားဟောတာနဲ့မတူဘူးတဲ့နားထောင်မရဘူးတဲ့ပိတ်ထားပေါ့ကွာအဲ့ဒါမင်းပိုင်ငါနဲ့မဆိုင်ဘူးရှင်းလားရှင်းပါပါဘုရားကိုယ်ခံယူချက်နဲ့ကိုငါမှရန်သူပေါ်နေတာငါအကြောင်းတရား
တဘောပါလားပါပါဗျာအရေးကြီးတာကိုယ့်အလုပ်ကိုကိုယ်ယုံကြည်ချက်ခိုင်ခိုင်မာမာနဲ့တက်မှတ်တဲ့လမ်းပေါ်ကိုရေးရေးရင်ရင်ရှောက်နေနိုင်ဖို့ပဲအရေးကြီးတယ်ကြိုက်သလောက်ရန်သူပြောသူ့မင်္ဂလာတို့အပြုံးမပြတ်ဘူးကြိုက်သလောက်တိုက်ခိုက်အချောင်းချိုးကိုနားလည်နေတယ်ကိုယ့်အလုပ်ကိုကိုယ်ယုံကြည်ချက်အပြည့်ရှိတယ်ငါလူတွေကိုအချိုးပြုနေတာငါမှားတဲ့အလုပ်မလုပ်ဘူးငါအားကိုယ်တို့အလုပ်မလုပ်ဘူးရှင်းလားရှင်းပါပါဗျာတရားဟောနေတဲ့လူနဲ့တရားပွဲမဖြစ်အောင်လုပ်တဲ့လူဘယ်သူကအာကုသို့ဖြစ်တယ်ရှင်းပါပါဗျာမင်းတို့ပြောတာတော့အကျိုးမပြောဘူးတို့ကျုပ်ကအမြင်ရှင်းရှင်းလေးပဲကျုပ်ကတရားလိုက်ဟောနေတာအာကုသို့ဖြစ်เสียအကြောင်မရှိပါဘူးဗျာအခုဦးဇင်25နှစ်တိုင်ဟောခဲ့တဲ့အထက်မှာလူတွေကိုလမ်းမှားပြခဲ့တယ်ဆိုရင်အချိန်မွေးလာပြီးအရေးယူလဲပါလာပြီးတိုက်ခိုက်လဲပါလာပြီးဖြက်စီးလဲပါ ready ပဲဗုဒ္ဓရှင်တော်မြတ်ဖျားပြောခဲ့တဲ့ natural phenomenon သကေသဘာဝအမှန်တရားကိုခမည်းတော်ယင်ထဲမှာစူးစူးဆိုက်ဆိုက်သိအောင်ရဲရဲရင့်ရင့်ပြောရတယ်တော့ပါလားပါပါဗျာအတိတ်ကြောင့်ကြိုက်သလောက်မွဲမဲပါတယ်ကျုပ်အစင်မပြေဘူးအစင်မပြေမှုတွေအများကြီးပဲနော်အများကြီးအစင်မပြေမှုတွေမှာကျုပ်သုံးတော့မယ်ဆိုတဲ့ပစ္စည်းမကောင်းနော်တရားဓမ္မကြီးကဘုံကံကြီးတော့တိတ်ချစ်ကြတော့တိတ်ကြည်ညိုရတော့ခྱི་သွားရင်အကောင်းဆုံးနေရာမှာထားတာကျဲခွန်းဖွင့်ကျဲရှစ်ဖွင့်ဆိုတဲ့ဟိုတယ်ကြီးထားတာဒါပေမဲ့ကျဲရှစ်ဖွင့်ဟိုတယ်မှာလည်းကျုပ်ခန်းပိတ်မရဘူးရေမကြဘူးဟောဘယ်သူအကြောင်းမှမဟုတ်ဘူးကိုအကြောင်းအဲ့တော့ဦးစင်းဘယ်နိုင်ငံသွားသွားပလာယာရဲ့ကြောက်လဲ့ရဲ့နော်မိစမ်းပစ္စည်းရဲ့အကုန်လုံးထည့်သွားတယ်။မဟုတ်ဆိုကိုရောက်တဲ့နေရာကိုကကိုလေးပြင်ပြီးသုံးမှအဆင်ပြေတာ။မော်တော်ကားလှူတဲ့လူက brand new ဝယ်လူတာ။ဒီနေ့ဝယ်လူဒီနေ့ကိုလက်ထက်လဲရောက်တော့ရှေ့ကဘောနက်ကြီးပြုတ်သွားတယ်။အဲ့တော့ဘာကြီးဘုန်းကြီးကသိတယ်ဦးစင်းဘာကြီးဘုန်းကြီးက။အေးဒီနေ့မင်းအကြောင်းဘာပစ္စည်းရောက်လာတော့။အာဦးလေးရေခဲတစ်တာရောက်လာတယ်။သူ့မင်္ဂလာကြောက်လက်တစ်ချောင်းပေးလိုက်တယ်။နည်းနည်းဇတိဖြစ်ဖြစ်ထိုးလိုက်အဲ့ဘာလို့အကြောင်းတရားမိမပြတဲ့အမေရိကန်နိုင်ငံမှာ shopping mall သွားပြီးတော့ဖုံဖုံရောက်ဖို့တဲ့ရှိအောင်လိုက်ကြည့် okay ရောက်ကြည့်တာဗောကျုပ်တို့လည်းတော်သားမျိုးရောက်ကိုယ်လည်းဝင်သွားရောက်ဖြတ်ဆိုပြီးပြတ်သွားတယ်မောင်းထုတ်တယ်ပြန်ထွက်ပြန်ထွက်တယ် CCTV တွေအကုန်ပိတ်ကုန်လို့တယ်ကဲငါဝင်လို့ပါကွယ်မင်းမမနဲ့ဝင်ကြငါပန်းကြံနဲ့ငုတ်တုတ်ထိုင်နေပဲဆိုတော့ပြီးပြန်လာအဲ့ဒါပါတော့အဲတကယ်လို့မြန်ခင်ဗျားတို့ရတရားကောင်းကောင်းရှိရင်သူ့မင်္ဂလာခေါ်ကြသမ်းပါဦးရမလားမရပါဘူးခင်ဗျာတိုက်ရိုက်တတ်စေမရပါဘူးခင်ဗျာမရပါဘူးအကြောင်းကောင်းမှဆိုပါပါခင်ဗျာအကြောင်းမကောင်းရင်ဆိုပါပါခင်ဗျာအဲ့တော့အတိတ်ကပါလာတဲ့အကျိုးတရားတွေပေါ်မှာမခံခြင်းမှုမုံတင်မှုညူစုမှုပူပင်မှုတွေဖြစ်နေရင်မြတ်မလားရှုံးမလားရှုံးပါဗျာနှစ်ခါရှုံးတယ်အကြောင်းတရားကိုကောင်းစွာနားလည်ပြီးကြည်ကြည်နဲ့နဲ့လက်ခံလိုက်ရင်အရှုံးပေါ်เสียအကြောင်းရှုံးပါဗျာโอเคလာတော့မယ်အခုဒီမှာကြည့်အခုသူတော်ကောင်းတို့နံပါတ်3အပိုင်းကျတော့ဗာလဲဆိုတော့ယခုဖြစ်စေပစ္စုပ္ပန်ကာလဗါရဲဗါရဲယခုဖြစ်စေပစ္စုပ္ပန်ကာလဟောဒီဝိညာဉ်ာယုတ်တလာယရဏကယခုဖြစ်စေဒီမှာဒါပစ္စုပ္ပန်ကာလအတူတူပဲယခုဖြစ်စေနဲ့ပစ္စုပ္ပန်ကာလဆိုတာဘာဘူးကြီးနဲ့အရာကြီးပဲသွားမခွဲနဲ့နော်ယခုဖြစ်စေဆိုတာမြန်မာလိုပစ္စုပ္ပန်ကာလဆိုတာပါဠိလိုအဲ့ဒါကိုတချို့ကဒါယခုဖြစ်စေတဲ့ဒါပစ္စုပ္ပန်ကာလတဲ့ငတုံးနေရရှင်းနေတာနော်အဲ့တော့နှစ်ခုအလုံးဟာပစ္စုပ္ပန်ကာလနဲ့ယခုဖြစ်စေဆိုတာအတူတူပဲဘာဘူးကြီးရဲ့အရာကြီးရဲ့ပဲကွာသွားတာအဲ့တော့ဟောဒီ၃ကွက်ကလည်းယခုဖြစ်စေဒါပေမဲ့ဟောဒီ၂ကွက်ကအတိတ်အကြောင်းကြောင့်ရလာတဲ့အကျိုးတရားဟောဒီနံပါတ်၃ကွက်ကျတော့ပစ္စုပ္ပန်မှာမိမိကိုယ်တိုင်ပြုနေတဲ့အကြောင်းတရားဟုတ်ပြီနော်အဲ့တော့ယခုပစ္စုပစ္စုပ္ပန်ကာလမှာကျတော့ဒီမှာကမ္မဘဝမနေ့ကပြောခဲ့ပြီเนา
ကာမဆိုတာစေတနာကာယသင်စေတနာဝစီသင်စေတနာမနောသင်စေတနာဆိုတဲ့ကာယကံဝစီကံမနောကံစေတနာအဆင့်တန်းမြင့်ရင်မနေ့ကပြောခဲ့တာမှတ်မိလားမှတ်ပါပါဘုရားစေတနာယုံညံ့ရင်မှတ်ပါပါဘုရားโอเคအခုလာတော့မနော်ကာမဝိဘင်္ဂဆိုတာဒါပဲမြတ်စွာဘုရားတော့သူဟောသွားတဲ့အထဲမှာဒီတုတ်ထဲမှာဒါမပါဘူးဥစဉ်ကတခြားတုတ်ထဲကနေပေါင်းပြီးတော့တွဲဟောနေတာကံအကြောင်းကိုခွဲကျင်လို့နော်ပရိစ္ဆာသမုပ္ပါဒ်နဲ့တွဲပြီးတော့ခွဲဟောနေတာသူ့ထဲမှာတော့အသက်တူတာဘာကြောင့်ဥစ္စာပေါ်တာဘာကြောင့်ဒီလောက်ပဲခွဲပြတာဘုရားဥစဉ်ကခမည်းတော်ပို၍ပို၍နားလည်သွားအောင်နော်အခုတဏဥပါဒံဘဝဒီလိုမသုံးဘူးလားဒါသူတော်အောင်တို့တန်တရားတစ်ခွေမှာတန်တရားလေခဲ့ကြတဲ့တတဝါတိုင်းသုံးဆွဲခဲ့ကြတဲ့လောက်ကင်ခဲ့ကြတဲ့ဖြစ်စဉ်နော်တဏဥပါဒံဘဝဆိုတာဖယားနဲ့မတွေ့တဲ့လူတွေရှောက်တဲ့လမ်းဗါတဲ့ရှောက်တဲ့လမ်းဆိုတာကသူ့မှာအကောင်းအဆိုးအကြောင်းအကျိုးအမှန်အမှန်ကိုဝေဖန်ပိုင်းခြားနိုင်တဲ့ပညာမပါဘူးအဲ့တော့ဒါကပညာမပါတဲ့လမ်းဟောဒီပရိစ္ဆေသုံးပါးလယ်လမ်းကြီးကဟုတ်ပြီနော်အခုဦးစင်းတို့ကတို့တော့ကြည့်တော့မယ်ဒီမှာအခုပစ္စုပန်လုံနေတဲ့ကာယကံဝစီကံမနောကံကိုကိုလိုချင်တဲ့ကံကိုဖြစ်ချင်တဲ့ကံဖြစ်အောင်ပြုပြင်လို့ရနိုင်မရနိုင်ဟောဒီဘက်ကပြင်လို့ရတဲ့အပိုင်းဟောဒီတင့်နဲ့နစ်နဲ့ကဒါကိုကာကနနာသိတာမှန်ပါဗျာအဲ့တော့ဒီအပိုင်းတွေခင်ဗျားတို့ကံအကြောင်းကိုနားမလဲတော့ကံကောင်းခြင်းလို့ယန္တရာချိမယ်ဓာတ်ရိုက်ဓာတ်ဆင်လုပ်မယ်နတ်မေးမယ်နတ်ကတော်ပူဇော်မယ်နတ်ပသမယ်ရမလားမရပါဘူးဗျာအဲ့ဒါကံကောင်းကြောင်းအလုပ်လားမဟုတ်ပါဘူးအတိတ်အကြောင်းကြောင့်ရလာတဲ့အကျိုးတရားကိုပြင်လို့မရဘူးကြေကြေနက်နက်လက်ခံနိုင်အောင်ပဲပြင်ဆင်တာရှင်းလားရှင်းပါပြီခင်ဗျာသူများတွေအစဉ်ပြေနေလို့လည်းမနာလို့မဖြစ်နဲ့သူ့အကြောင်းနဲ့သူရှင်ဖျားတချို့ပုံကိုယ်တွေများမဟုတ်တာတွေလုတ်ပြီးပြေလဲနေတာဘာဖြစ်လဲမဟုတ်တာလုတ်တာသူ့အာဟုသူပြေလဲတာကအတိတ်အကြောင်းဘာမှမနာလို့ဖြစ်เสียအကြောင်းရှင်းပါပြီအေးမနာလို့နေတာကသူ့အာဟုသူမင်းဝယ်ယူနေတာတပည့်တော်တို့ကျတော့မှန်တာတွေလုံးရတဲ့နဲ့မွဲနေတာမှန်တာလုတာအခုကံမွဲနေတာကအတိတ်ကံရှင်းလားရှင်းပါပြီခင်ဗျာကြေရောကြေနေသလားရှင်းပါပြီခင်ဗျာကဲပြစ္ဆုတ်ပံမှန်ကြတော့ဘဝယက်တီမှုအတွေ့ခိုးပြီးစားရတဲ့လူလည်းရှိတယ်မခိုးဘဲစားရတဲ့လူလည်းရှိတယ်ခိုးပြီးစားရတဲ့လူကဘာလို့ခိုးရတယ်လဲမခိုးပဲစားရတဲ့လူကဘာလို့မခိုးတာလဲအဖြေထုတ်ကြည့်စမ်သူများအသက်တတ်ပြီးစားရတဲ့လူတွေရောမရှိဘူးလားသူများသက်တတ်ပြီးတော့သူများသက်တတ်တဲ့အကုသို့ကံနဲ့ဘဝကိုယက်တည်နေရတယ်။တချို့သက်เสียရမလို့ပဲဘဝကိုယက်တည်နေတယ်။မရှိဘူးလား။ရှိပါရဲ့ခင်ဗျာ။ဘာကြောင့်လဲ။တရားဟောရဲဆိုတာဒါကွာ။မထားနော်ငါသိတာတွေတတို့တို့ယွတ်သွားမင်းတို့နားထောင်ပြီးဒါတို့ခေါ်ပြန်သားဘာရလိုက်မှာမဟုတ်မင်းတို့ကိုယ်တိုင်တက်အောင်သင်ပေးရမယ်ကိုယ်တိုင်စဉ်းစားတတ်အောင်လုပ်ပေးရမယ်တပ်ပြီးစားနေရတဲ့လူတွေကအတိတ်ကမကောင်းလို့တတ်စားနေရတာလားဩမဟုတ်ဘူးတော့ထွက်လာဘာကြောင့်လို့
စဉ်းစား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 အလုံးအလုံးဟိုးအပြင်ကလူတွေကြားလားကြားတယ်နော်အခုပြောတာရောစိတ်ဝင်စားလားစိတ်ဝင်စားပါဘူး Okay thank you တိတ်အရေးကြီးတယ်ဒီအဖြေလေးတစ်ခုဒီနေ့ခင်ဗျားတို့ရသွားရင်ဦးစိန်အပင်မခံရကြိုးနှပ်ပြီတာရုဗျာတခွန်းအောင်နော်ခိုးစားတဲ့လူတွေတတ်စားတဲ့လူတွေလိန်စားတဲ့လူတွေတောင်းစားတဲ့လူတွေမရှိဘူးလားရှိပါရဲ့ဟုတ်ကဲ့မခိုးပဲစားတဲ့လူတွေမတတ်ပဲစားတဲ့လူတွေမလိန်ပဲစားတဲ့လူတွေမတောင်းပဲစားတဲ့လူတွေရောရှိပါရဲ့ဟုတ်ကဲ့ဘာကွာနေလဲဘာဖြစ်ကုန်မလဲတို့ဒီလိုလုပ်ရင်မကောင်းလားဟိုဆရာလေးတွေရှိတယ်သူတပားချင်းထဖြေခိုင်းရင်မကောင်းလားဟမ်တော့ကြငါတရားပွဲဆိုဘယ်ဆရာလေးမှလာရဲမှမဟုတ်ဘူးကြည့်စဉ်းစားပြီးပြီလားအဖြေရှိလားရှိပါဘူးခန္ဓာနာရှိပါဘူးโอเคဒါမသိသေးရင်မသိသေးတာဝန်ခံမှာဒါအမှန်တရားပဲတခုတော့ဦးစင်ထမေးမယ်သိကျင်လားသိပါရဲ့တကယ်သိကျင်လားအဲ့ဒါအရေးကြီးဆုံးပဲမရှိတာတက်မသိတာခက်မသိတာတက်မသိကျင်တာပိုခက်တယ်နော်မသိကျင်တာတက်ခက်တာရှိသေးတယ်သိကျင်အောင်ဆောင်တာအခက်ဆုံးသဘောပါလားဟေးတက်ရောင်ကသိရောင်ကတော့မလုံနဲ့မသိရင်မသိဘူးဖြောအဲ့ဒါသာဓုခေါ်เสียပဲဦးစင်းကခင်ဗျားတို့မသိတာဟုတ်ပျော်နေတယ်လို့ထင်လားမှန်ပါဘူးဗျာဂုံယူနေတယ်ထင်လားเออครับเนี่ยไม่ตีวุโลผีไล่ตาโจกก็เปี่ยวนี่แหละกုံอยู่ตัวเลยส่วนจุกก็ตะเก้เสียหมองดอกครับเนาะเบร้อมมันไม่เป็นไม่เป็นไอ้นี่โหลพุงีမျိုးตะเก้ครับเนี่ยพุทธภาษาวินนี่ผิดนี่บายะตันเนี่ยดีอาจารย์โกมั่นๆกังๆไม่ตีวุส่วนหอริตาธนวนดันนี่ยะตาวดีวนดันนี่ตาวไม่จีโลเออโจตุอ่ะครับเนี่ยไม่ตีวุโลผีไล่ชิดนี่ล่ะอะชิดกวนนี่ล่ะอุเซนธรรมคติกาภิกุกโกขันอยู่ท่าဟောဒီမြန်မာနိုင်ငံသားတွေအတွက်ဓမ္မဂရိကဘယ်ကဘာဗုဒ္ဓသာသနာပြုမှမလုပ်ချင်ဘူး။ဘာဖြစ်လို့လဲကိုယ်နိုင်ငံကိုလိမ့်ပတ်လည်အောင်မပြောနိုင်သေးလို့။ရှင်းလား။ရှင်းပါဗျာ။တတ်တယ်အင်္ဂလိပ်စာ။ငယ်ငယ်လေးကတင်လာတာ။အပြင်မှာပြောမပြောဘူးလို့။ဘာဖြစ်လို့ပြောနေမှာဆိုလို့လို့။ငါအဲ့လူတွေအတွက်အလုပ်ဆရာမရှိသေးဘူး။ငါဒီလူတွေအတွက်အရင်လုပ်အောင်မယ်။တော့ပါလား။အရှင်မြတ်နိုင်ငံတကာသွားနေတာပဲနိုင်ငံ40ကျော်နေပြီကမ္ဘာဗုဒ္ဓသာသနာပြုတတ်မလိုပါဘူးကွာဘယ်ကဘာမှဘယ်သူမှငါမပြောနိုင်ဘူးဗမာလူမျိုးတွေပဲငါဟောနေတာဒီလူတွေကိုအခုထိလိမ့်ပတ်မလဲသေးဘူးဟမ်ဟမ်တော့ပါလားဒါအခြေခံဒီအခြေခံမှမရှိရင်တို့ဗုဒ္ဓဘာသာကိုမဖြစ်ဘူးဟောဒီအဝိဇ္ဇာကနေဝိဇ္ဇာဖြစ်မှဗုဒ္ဓဘာသာဖြစ်မှဝိဇ္ဇာဖြစ်ဖို့အတွက်ပထမဦးဆုံးနံပါတ်1အရေးကြီးဆုံးချက်သည်ကမ္မတက္ကတသမာဓိတည်းကံကံဤကျိုးပေါ်မှာအမြင်မှန်ရတဲ့ဉာဏ်ရမှကမ္မတက္ကတဉာဏ်ရမှဘုရားဘာသာစဖြစ်မှာအခုဒါမဖြေနိုင်ဘူးဆိုကြရရင်တို့ဘယ်ဘုရားဘာသာမှမဟုတ်သေးဘူးကြိုက်တဲ့ဖျားတဲ့ကြောင်းဆောက်တိမ်ဆောက်ကထိန်လူလှူခြင်းရလူအဲ့ဒါအလူတကာပဲဖြစ်မှာဘုရားဘာသာတော့မဖြစ်ဘူးအလူရကဖြစ်တာနဲ့ဗုဒ္ဓဘာသာဖြစ်တာနဲ့တခြားစီရှင်းလားရှင်းပါပါဘုရားတကားကြီးဆိုတိုင်းဘုရားသားတော်မဖြစ်သွားဘူးဗုဒ္ဓသာသနာအမွေခံဆိုတာဘုရားရှင်ရဲ့တရားတော်ကိုနစ်နစ်ကာကာသိရတယ်ရင်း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 ကြင့်နိုင်ရရတယ်ရှင်းသလားရှင်းပါပါကောင်းပြီကြည့်ဒီမှာဟောဒီ၃အကွက်ကြီးမှာတော်တော်ကောင်းတို့ဖြစ်စင်မှာရေးထားတာဟောဒီကမ္မဘဝကိုဦးစီးထားတာကတဲ့တဏှာရဲ့ဥပါဒိုင်
ခုနတကကြီးလမ်းဖြီးတယ်တနာကြောင့်ပါဖရာတဲ့မှန်သိတဲ့လောက်မှန်တယ်အကုန်မမှန်ဘူးဒါကြောင့်ဦးစင်းကအပြည့်စုံမယူလိုက်သေးပဲနဲ့ခမရတို့ကိုပြီးအောင်ဆက်မေးနေတာတန်တရားတခွင်မှာသူတော်ကောင်းတို့ဦးစင်းတို့ကိုဦးစီးထားတာကလောက်တည်းကံကိုဦးစီးနေတာတဏှာတဲ့ဘယ်သူကဦးစီးနေလဲတဏှာဦးစီးတော့တတ်တဲ့လူလဲဘာလို့တတ်တုံးချမ်းသာခြင်းလို့တတ်တယ်ယာရုတက်ခြင်းလို့တတ်တယ်လက်မရခြင်းလို့တတ်တယ်ခိုးတဲ့လူလဲဘာလို့ခိုးလဲယာရုတက်ဖို့ခိုးတယ်စီးစိမ်ရဖို့ခိုးတယ်လက်မရဖို့ခိုးတယ်ဟင်ဘယ်သူလက်ချက်တော့တဏှာပါဘုရားโอเคမခိုးတဲ့လူကြတော့တဏှာကြောင့်ပဲလားလာတော့မနော်ကွယ်ကွယ်ပြားပြားသိရမယ်အဲ့တော့မှအခုဝိဘင်္ဂသုံးမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောလိုက်တယ်သူ့ဘာကအရှင်ဘုရားကမ္မဗန္ဓုကမ္မပရိသရဏဆိုတဲ့ကံသာလျင်အရင်ကံကံသာလျင်အကြောင်းရင်းကံသာအမိကံသာအဖလို့အရှင်ဘုရားပြောတာတို့လုံးနဲ့ဗျာလူတွေရဲ့အယုတ်မြတ်ကိုကံကစီမံနေတယ်ဆိုတာတို့လုံးနဲ့တပည့်တော်နားမလည်ဘူးတဲ့နည်းနည်းအကျယ်ချဲ့ဟောစမ်းပါတခါကြီးတဲ့လောကမှာသူများအသက်တတ်ပြီးတော့ဘဝရပ်တည်နေရတဲ့လူတွေမရှိဘူးလားရှိပါရဲ့ဗျာလက်နဲ့ကိုယ်ကင်ထားတယ်ဒုဒ္ဓါကိုကင်ထားတယ်နော်ညင်ပန်းလူစိတ်ရက်ဆက်လူစိတ်တတ်ဖြတ်လူစိတ်တွေနဲ့ဘဝကိုအသက်မွေးသွားတဲ့ပုံကိုယ်တွေကြတော့တဲ့ဒီပုံကိုယ်တွေဟာသူများအသက်တက်ချင်းသည်ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာအကုသိုလ်အလုတ်တဲ့လုတ်တာဖြစ်ချင်းကြောင့်သေစီဤအချားမဲ့၌သူသည်သူတော်အသက်တက်တဲ့အကုသိုလ်ကံကြောင့်ငရဲရောက်ရမယ်တဲ့ငရဲကပြန်လွတ်လာသည်ဖြစ်စေငရဲမရောက်ဖဲလူဘဝပြန်ရောက်သည်ဖြစ်စေဒီလိုအသက်တူရမယ်တဲ့ဘာဖြစ်လို့သူများတဲ့တက်ခဲ့လို့ဒါပြသူများတဲ့တက်လဲလို့ဒီကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာကောင်းသောအလုပ်လားမကောင်းသောအလုပ်လားဘာကြောင့်တောင်တတ်အကုသိုလ်ဟာအကုသိုလ်ပဲရှင်းလားရှင်းပါဗျာကြေရောကြေနဲ့သလားရှင်းပါဗျာသူများတဲ့တက်ချင်းသည်အသက်ရှည်ကြောင်းလားအသက်တူကြောင်းလားအသက်တူပါဗျာဟုတ်ပြီတချို့ကသူတို့ဘာကိုကိုဆင်းရဲအောင်စိတ်ဆင်းရဲအောင်မြေရန်ညင်ပန်းနှိပ်စက်နေတတ်တဲ့အလေးချင်းရှိတယ်။သူတို့မားကိုပင်ပန်းဆင်းရဲအောင်လုပ်ပြီးတော့ဘဝရပ်တည်နေတဲ့လူတွေရောမရှိဘူးလား။ရှိပါတယ်ဗျာ။ရှိတယ်။အဲ့ဒီလူတွေဟာသူတို့မားကိုပင်ပန်းဆင်းရဲအောင်လုပ်ချင်းသည်ကုသိုလ်လားအကုသိုလ်လား။အကုသိုလ်ပါဗျာ။အဲ့ဒီအကုသိုလ်ကြောင့်သေရင်ငရဲရောက်ရမယ်။ငရဲကပြန်လွတ်လာတာဖြစ်စဉ်ငရဲမရောက်အเจ้าမညီညွတ်လို့မရောက်သေးလို့အချိန်မတန်သေးလို့လူဘဝတိရစ္ဆာန်ဘဝပြန်ရတာပဲဖြစ်စေအဲ့ဒီပုဂ္ဂိုလ်ဒီတပါးသောပုဂ္ဂိုလ်ကိုညင်မှန်နှိပ်စက်ခဲ့တဲ့အကုသိုလ်ကံကြောင့်ဖြစ်ရာဘဝမှာအနာရောဂါများရရှင်းလားရှင်းပါပါဘုရားတဘောပေါ့တယ်နော်ပါပါဘုရားကဲတချို့ကဘာမဟုတ်တဲ့ကိစ္စလေးနဲ့အမျက်ဒေါသထွက်တယ်ဟိုလူအလိုမကျဒီလူအလိုမကျဟိုလူစိတ်တိုင်းမကျဒီလူစိတ်တိုင်းမကျဒီလိုလူတွေမရှိဘူးလားအဲ့တော့အိမ်မှာဘစ်တောက်ဘစ်တောက်သမားတွေမရှိဘူးလားရှိပါတယ်အေးဘာကိစ္စလေးဖြစ်ဖြစ်ဒေါသဖြစ်နေတဲ့ပုဂ္ဂိုလ်ဟာသူ့ဒေါသကြောင့်တည်ရင်ငရဲသွားရမယ်နဲ့ငရဲကပြန်လွတ်လာဖြစ်လျာဘဝမှာရုပ်ဆင်းအင်ကချို့တဲ့သူဖြစ်မယ်တဲ့ဘာကြောင့်လဲဒေါသကြီးခြင်းသည်အယုတ်ဆိုးခြင်းရဲ့အကြောင်းတရားပဲမျက်လုံးနေရာမမှန်နားနေရာမမှန်ဗစက်နေရာမမှန်သွားနေရာမမှန်ဟင်ဘုသူကြောင့်တော့ဟုတ်ပါပါဘုရား Okay Now တချို့ကအမြဲတမ်းညူစုနေတတ်တယ်စောင်းမြောင်းနေတတ်တယ်အချင်းချင်းအတူတူလှုပ်လှုပ်ရင်းလဲဟိုလူကမလှုပ်ဘူးဒီလူကလှုပ်တယ်တွက်ကငါကြီးလှုပ်နေရတာပဲငါကြီးတာဝန်ယူနေရတာပဲကိုယ့်ထက်သာမနာလို့ညူစုချင်းစောင်းမြောင်းချင်းအမြဲမရှိဘူးလားရှိပါပါဘုရားအဲ့လိုလူတွေရောမရှိဘူးလားရှိပါပါဘုရားသို့ဘဝတသက်တာလုံးဒါနဲ့ပဲနေတာ तू ကအကျင့်ကိုပါနေတာအဲ့လူဒီသေရင်ငရဲရောက်အောင်မယ်တေသေရင်ဘာဖြစ်မလဲသေရင်ပါဗျာငရဲကပြန်လွတ်လာတာဖြစ်စေငရဲမရောက်ဖဲလူဖြစ်လာတာဖြစ်စေသူ့နားမှာအချွေရန်ရှိပါဗျာ
ညူစုတတ်သူမှာအခြေရာမရှိဘူးတဲ့ရှင်းလားရှင်းပါပါဘုရားအကြောင်းကောင်းမှကျိုးပါပါဘုရားအကြောင်းမကောင်းရင်ကျိုးပါပါဘုရားဟုတ်ပြီတချို့ကအလူကံပုဂ္ဂိုလ်လာတယ်တောင်းရံစားတဲ့လူပါလာတယ်အလူကံတဆက်လေးခွေးလေးမကြံနဲ့ခွေးလေးကြောင့်လေးအမိနဲ့လာတယ်တယောင်ယောင်နဲ့အစာတောင်းပြီဆိုတာမသိဘူးလားသိပါပါဘုရားအော်သူစားနေရှာပြီဆိုပြီးပေးလူအောင်အဲ့တော့ခွေးလေးကြောင့်လေးကစားမလူဘူးအလူကံပုဂ္ဂိုလ်က
Dana miyose keme zwa atashi. Dilu pili ya buwama osa mweya me. Shela. Osa dana ye jau yenga dana. Dana miyose mabare liwa jayta lao shama chanlao. Mangayo me minu saa. ชื่อโจงยงลุกดาเวตุ้มเองลารู้แล้วลุกดาเวเนาะตีตะเดอยวยกระมะน้ามะนี่ลุกลุกดาเวไม่ชั่นดาบ่บ่พี่โลดานามิวสิเนเกลูอะจองนอกอภิมกันไหนกูก็สู้อีกูย้าตะเมียลุกนี่ล่ะทีนี้ญาติญาติเมียอกูลุกดกาอีโตลุกแกมาบ่ปูเนี่ยเนาะมะเนี่ยหาတော့จองยอกตัวอยู่บ่ตัดไหนเนาะ แล้วยอมมากัดไปอ่ะเมียกัดไปอ่ะบลูรู้ไม่เนี่ยหาบลูไล่ล่ะไม่รู้ไล่ป่ะรู้ไล่ดิเบี้ยว่าตึ้งไล่ไปเนี่ยเอ้อล่ะสรุปมาตัดไหนเนาะเออทีนี้หาတော့ลาไปบ่พี่รู้สู้ม้วยมาจောက်ลูอยู่ရှင်းล่ะရှင်းပါပြီครับตะบ้อปอกดล่ะปอกได้ครับทีนี้อารมณ์ปิสยอฮอดูบ่พี่สู้ม้วยนี่ลูตะบ้อปอกดิเนาะปอกได้ครับ ก้าวมีนอกตะเฉ็ดตะชู่ก็อยู่ตีได้ตัวกูอยู่ตีอ่ะก้าวมั้ยไม่ก้าวครับลีซ่าได้ตัวกูลีซ่าอ่ะก้าวมั้ยไม่ก้าวครับขยี้อู้จูโซได้ตัวกูจูโซอ่ะก้าวมั้ยไม่ก้าวครับเมียนโนได้ตัวกูเมียนโนอ่ะก้าวมั้ยไม่ก้าวครับมาทานเนาะมาทานเนาะมาทานเนาะอี้จี้เลยเนาะเนาะไอ้อยู่ตีได้อยู่ตีได้ตัวกูอยู่ไม่อยู่ตีอะเล้ปิ้วได้ตัวกูอะเล้ไม่ปิ้ว เนี่ยโน้ได้ตัวก็ไม่เนี่ยโน้ขยี้อู้โจโซได้ตัวก็ไม่โจโซได้ปกกว่าผิดเลยอ่ะบัวมาอมโยยกเผ่พี่อ่ะมั้ยอมโยยกชิ้นเนี่ยชิ้นมาရှင်းล่ะရှင်းပါပြီครับဒီပုဂ္ဂိုလ်ဘယ်တော့မှအထက်တန်းသားမဖြစ်တော့ဘူးတဲ့အဲ့ဒီလူတွေဟာနောက်ဘဝတွေကြတော့ယုံညံ့စွာအသက်မွေးရတဲ့ပုဂ္ဂိုလ်တွေယုံညံ့စွာယက်တီရတဲ့ပုဂ္ဂိုလ်တွေယုံညံ့စွာဖြစ်ရတဲ့တရားဝန်စားမျိုးသူ့ဘာယာစားမျိုးဒွန
Siapa lah? Siapa lah? Mimpi tidak gong, temari gong, pinya gong, mimar eh pokuri. Tahu aku kemarau tanggari mielo, lalu gelisih lagi dah ni, kemarau kudori yang ni. Yote piudai dugu, yote pelai dah ni, pilih ya bawa mah, mimya to amu mah be pilih amel. Siapa lah? Siapa lah? Kau uzin piu dua lah, pada cecah dua. Mama mih udih le, ciao ciao. No? Tidak, tidak lah. Wah, tenye tong leca mah piu le dah, di luar itu. Nau song pinya mejen pinya siji mejan ora tu bah mili mikoni, pinya ya je belulung, taru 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 siale, no pinya ya jangan sah tenjen tu kurem hoku, ten siya, mien siya, cia siya, loka ma lela ya me suza ya me memia ya me songza ya. Sada kure ma binyan shi ni ramo. Ekhya ma baadhi re sari loka ma dabo yi ve. Ekhya ne ma dan ma ten thari re binyan re loka ma dabo yi ve. Neze miya lo na lo pwena ne lela ya ma re ten yuwa ma re dabo yi ve. Dajau sozo ka kamiya rogu me re. Miya dhu pshe chen la yo nyan dhu pshe chen la. Eh. Tegero miya dhu pshe chen ye balo lo am le suro. Mimpi aja orang dia ni, lela ni ame, susah ni ame, tenyu ni ame, mata ni ame. Lela je, susah je, mimpi aje, suenoi je, tenyu je, masih. Tu si buba, weli dia sura, elah. Pinya aja orang dia ni. Tu tu ni aja, na aja, si si ni aja, jansi aja, hola. Pau pau si aja, mimpi aja. Kaca mimpi, kok
ကိုယ်တိုင်လည်းကြားမယ်မိတယ်မေးရမယ်ပြောလည်းပြောရမယ်ရှင်းသလားရှင်းပါရဲ့အဲ့တော့အဲ့ဒီလိုမေးမြန်းခြင်းစုံစမ်းခြင်းလေ့လာခြင်းသင်ယူခြင်းမှတ်သားခြင်းမရှိရင်ပညာဆိုတာအများကြီးနော်ပညာမှာပညာဓာတ်ပညာဓာတ်ဆိုတာခန္ဓာတွေ subject တွေအများကြီးရှိတယ်အပြောဆိုတတ်သလားနော်အပြောဆိုမှာရင်ရင်ကြီးကြီးပြောတတ်တာရှိတယ် တက်တက်မြက်မြက်နဲ့အနိုင်ယူပြီးပြောတတ်တာရှိတယ်စကားပြောမှာကိုပညာတွေအမျိုးစုံရှိတယ်မိဘကိုဘယ်လိုပြောမလဲယဟန်တန်ခါနဲ့တွေ့ရင်ဘယ်လိုပြောမလဲဆရာသမားကိုဘယ်လိုပြောမလဲကိုယ့်ထက်ငယ်တဲ့လူကိုယ့်နဲ့ဒန်းတူသူကိုဘယ်လိုယဉ်ကျေးစွာဆက်ဆံမလဲမြင့်မြတ်ကြောင်းတရားတွေမှာပြောတတ်ဆိုတတ်ဖို့သွားတတ်လာတတ်ဖို့နေတတ်ထိုင်တတ်ဖို့စားတတ်တောက်တတ်ဖို့ ဟိုပညာတွေကြောင်းတက်ဖူးမှပညာရှင်လို့မထင်ကြနဲ့ဗျို့ဘွယ်လက်မှကင်ထားမှပညာရှင်လို့မထင်ကြနဲ့ဗျို့တဒန်းမှမအောင်မဲနဲ့ဘီလီယံပြင်နာဖြောင်းလုံနိုင်တဲ့လူတွေမရှိဘူးလားရှိပါရဲ့အဲ့ဒါစီးပွားရေးပညာရှင်ကြောင်းတက်ဖူးမှစီးပွားရေးပညာတတ်တယ်မထင်နဲ့ရှင်းလားလွယ်မှာစွာကောက်ချက်ဆွဲနေတယ်မင်းတို့တိုင်းပြည်ဘယ်မှာတိုင်းပြည်ဆိုတာဒါပြောတာနားလဲလားလူတရားကိုလက်မှတ်နဲ့ကြည့်ပြီး
ကိုကေမှာကြိုက်တဲ့လက်မှတ်ကိုကြိုက်တယ်လို့ပြည့်ဝယ်ပလိုက်လို့ရတယ်ရှင်းလားရှင်းပါရဲ့ဗျာသဘောပေါက်သလားပေါက်ပါရဲ့ဗျာကိုကိုကိုတန်ဖိုးထားတာဖော်ဝယ်လို့တယ်အဲ့တော့ပညာရာကြောင်းဟာမေးမြန်းခြင်းစုံစမ်းခြင်းနဲ့ဆွေးနွေးခြင်းဟင်တင်ယူခြင်းလေ့လာခြင်းမှတ်သားခြင်းမရှိဘဲနဲ့ရှင်းသလားရှင်းပါရဲ့ဗျာအဲ့တော့အဲ့လိုကိုဘဝကိုအမြဲတမ်းစူးစမ်းမှုလေ့လာမှု เนาะซวยนวยหมู่ต้องตัดหมู่ฤเนี่ยมณีแก่ยินဒီပုဂ္ဂိုလ်ဖြစ်လျာဘဝမှာညံတုံးသူပညာမဲ့သူပဲဖြစ်ရမယ်သဘောပါလားပါပါဗျာကြည်ရောကြည်နတ်သလားကြည်ပါပါဗျာအဲ့တော့ခုနစန့်ကျင်ဘက်ကိုပြန်သွားလိုက်သူတို့ဘာသက်အသက်သက်ချင်းသည်အပြစ်ရှိပါတယ်လို့သိရင်ဒီပုဂ္ဂိုလ်သည်သူများသက်တတ်ပါဦးမလားတတ်ပါဗျာအဲ့တော့ ခေါရီမကြီးတဏအလိုလိုက်တဲ့ပုဂ္ဂိုလ်တွေကခုနကပြစ်မှုတွေကိုကျူးလွန်တယ်ရှင်းသလားရှင်းပါပါဗျာတိုးတော့အခုအသိဉာဏ်ပညာပါတဲ့ပုဂ္ဂိုလ်သတိပညာပါတဲ့ပုဂ္ဂိုလ်ကြတော့တဏအလိုလိုက်မလားဉာဏ်အလိုလိုက်မလားဉာဏ်အလိုလိုက်ပါဗျာဟောအဲ့တော့စိုးစိုးကဖြေတဲ့အဖြေမေးတဲ့မေးခွန်းရဲ့အဖြေရှိတယ် เนาะตะชู่ก็ตัดပြီးတော့အသက်မွေးရတယ်တချို့ကသားဆရာမလိုပဲအသက်မွေးနေတယ်တချို့ကခိုးပြီးအသက်မွေးရတယ်တချို့ကခိုးဆရာမလိုပဲအသက်ရဘဝရပ်တည်နေတယ်ရှိဘူးလားရှိပါရဲ့ဗျာတချို့ကလိန်ပြီးတော့အသက်မွေးရတယ်တချို့ကလိန်ဆရာမလိုပဲအသက်ရဘဝရပ်တည်နေတယ်ဘာကွာသွားလို့လဲအဲအသိဉာဏ်ကွာသွားတာဘာကွာသွားလားဉာဏ်ကွာသွားတာဉာဏ်မရှိတဲ့လူကဘယ်သူနောက်လိုက် တဏှာလောက်လိုက်တယ်ငွေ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 ရရင်ပြီးရောကွာလှုပ်ချင်လှုပ်တတ်တပြပြခိုးခိုးလိမ့်လိမ့်အရေးကြီးတာငွေဟောဘသူ့လိုလိုက်ပလိုက်တဏှာပါဗျာဂျင်းနဲ့သလားတဏှာပါဗျာယုံညံ့ချောင်းလားမြင့်မြတ်ချောင်းလားမသိတော့ဘူးဟမ်တန်ဖိုးရှိတဲ့အလုပ်လားတန်ဖိုးမဲတဲ့အလုပ်လားမသိတော့ဘူးပါဗျာအသိပညာမပါရင် เนาะอากุโตอลุติเนี่ยบวชยัดตีณีจ้ะเลยคุณเมนูต้ายปีมาฉုံวิจิซาบวชยัดตีณีจ้ะได้ตัวตลอดมะๆอากุโตกินเนี่ยหลูเนี่ยไม่กินเนี่ยหลูเบเร้งอ่ะมะๆอมันต้ายผีจ้ะดาวจีซุติมา အဲ့ဒါဂုံယူစရာလားရှက်စရာလားရှက်စရာပါဗျာဒီနိုင်ငံအောက်တန်းကျနေတယ်လို့ပြောတာအဲ့ဒါဒီနေ့လောကရကိုထူထောင်အောင်မှာအခုတိုးတက်နေတဲ့နိုင်ငံတွေချမ်းသာနေတဲ့နိုင်ငံတွေများစွာဦးစဉ်လို့ရောက်ခုတယ်ဘာလို့သူတို့ချမ်းသာနေတာလဲလေ့လာကြည့်တယ်နံပါတ်1ခက်ခက်ခဲခဲကြီးစရာမလိုဘူး
Turut bawa ayat di muka tila senjene. Turut aneh zong wengwe tamacene turut bawa ayat di mudi longlang ni de. Khosi amalu, lengsi amalu, lusi amalu. Siapa? Tiada tiada. Bawa ayat di muka seni de tegau no. Turut bawa ayat di muka tu, tuan tak kama kang ngapa longjong ni de. Tila senjamin. Tamari. Di negara di Yaman ini, di Sikango lain nama belu, koko lain ama bandi kandah dulu, asal asal badu sisi masisi, koko lain ha koye asal asal pun, ko ama malu awang koko ko, cetan caca asal dari dah tamari pasien ni pido, lama motor pike asal zaya malu bel lansika lain nari, siapa? Asal ye thazaya malu bel tak komisiu. Lama gay di, tan sujo di, selo down di, neno memiu larai, bayu doka bayam beran lama yo, amye piara, dati dai ngan di ngan ngau yen larai, malu apa ne payat, apa pay dasi apa sori ne, thama lojo nama hubu, Amerika tanai ngan lo, pine ngan je jodu, mana meja tua gera, Euro. Sena naingan, sedau naingan, jauh-jauh dua le, bahasa sih macam siu, bahasa isu macam siu, nyincah ni dia, tayan ni, siapa? Bapa lu, terus temari tegau, kuih ama sobi mahu dah, sana ni dia, yosin ni cici bi dilu ilan lu tuan macam ni, aku mah nyincah ni dia, tu lima wasiah raja umur tu, tu mian naingan siah, aku ni lulu lah pawan ni. Kau nak ngan yang itu tinggal lah, tua bawa lah, cio cina tu lah, eh lah, tu loka ini balu outan cian tu lelai sura kucing tiari, kucing tiari balu piat, ati niya masih lo, di telung di ni kemarau mayalah itu bama, acu si mampu, tua bawa lah. Ero aku biasa bangkang aku pinlu yamaya, mana bi malay? Tapi aku tu mian tak sana yang lelu, ada ikan makan lula. Ko sana yang lelu ada ikan makan lula. Leisan yang lelu ada ikan makan lula. Luai macam apa ni? Luai macam apa ni? Siapa lah? Tapi apa bau dala? Alu cina deh no? Tapi biasa bangkang di. Kedua sahne, kedua sahne, siapa no? Ayo, atinya si dia luar, kau ne logo UAB laut. Kudo sura, apik kene lo, chanda yare lo. Atinya si dua orang, si dua orang, nama dia, koko koko apik kendo dia apik awu di saute. Dah jom pinya pinya, udah yang biar, pinya balu pot tenale, me. Pienya tenjen di tek kubuah kuti sabu, balu bu? Kubuah kuti sabu. Kau kemarau dia naro bayar, pienya yar. Macam kemarau mau pilih lelajau jauh pilih lelajau, macam kemarau pilih lelajau di sabu ni lelajau kau bido mampu. Eh? Dia naro bayar le. Eh pienya ne balu am? Kubuah kuti sabu. Kau biasa apa pilih le? Biasa apa tu? Tu kau le? Biasa apa tu la? Tu kau sih le mampu, kau ten sih le mampu. Pansen sih lembu, belum bokor. Lampia tu tete, mana? Lampia tu tete, di lansau yang dikiri bau me. Aku tu bau belai dah gua. Tu mian tete yang gaya yang me gua. Pilih ya bau me, tete tu me. Tu mian aku nyaman ni sekarang. Pilih ya bau me, na yoga mian me gua. Siapa? Tu mian mata tete mata dia luap. Pilih ya bau me, tete sih. Betul ke mana kosnya si sini awam lalu pura lu apa ya buat mana kosnya si china ni am nak ini, amian dua dah si lu apa yau sen juga gaya cuyem amian dua dah kini lu apa yau yau juga gaya taya cuma lapam, tu jauh ni tu, lambi am tu awal, eri langgu kosnya itu kuyu lu, siapa, ni am si lu apa. Aku tu lawan, kubu aku percaya sih bilai.
信了？信了。哎喽，别人吸引，别人吸满人，过不过过，有钱地少的不，落阿么落阿？哎喽，别人要拉比说人，过过过地少没，别人老家过就不没。好了，别人当地面的单比家了，年一里的钱大的，我说你多啊？今年看嘛，面多阿片起来耶，有不嘛？陆地要面是烂的耶。外面路也，里面路也，半面路也，面。我在说家门里嘛，都嘛没看到过，都你讲你要笑了，对吧？也他是一路，都是南面的来，我们靠他不，嗯？就他南面的，没得得得的怕，不然用来下。这个面是来了嘛，面崩巴的。但是古本上面是来来帮帮的，喏，那个阿姑你别买路吃钱要来的，把姑你也不来的，我来来着，你来不要，把姑你妈不路，不要来，就是地段不路，啊我给，你都中华的，不不呢，你把钱，好的没，好的不拉干的，好的一塌糊涂，别不来碰我眼喏，别你眼说不清皮的。哎，你让你吃多少米了？别人要问钱，钱比别人还有钱，哈？阿公啥时候过年的？来不不也么来的？哈，没落马步。阿美利干哪样嘛？还为了你我断了，毛断。那我看现在上网嘛没落，我现在呢，来不来？我现在 test 六千，哎，两百嘛。information 在哪里？阿别送西的，咖啡阿拉卡到阿里的，哈，把马路右边阿拉卡样给我啥钱呢？那，出来不嘛？比嘛，超市可能呢没了，超市可能可能说了，单比别比嘛没了，超市那个嘞单比别多了，喏，哎喽，那口单比偏嘛，都话没了啦，说了，都来那口水个洗的，喏，啊，抢水个洗的 ，OK， 隔壁这块那个阿英，阿不一样了，阿英问差了，差比阿不没什么没的，别多阿么路，啊，他说海威那么不老个多，不老个多比别个多，多米翁低头了，头了比打低路多。OK， 你有嘞？没得生来啦嘞，冇有，不能生来，那生，那生我上你啦，都落地啦，冇得有啵，冇得 OK。哎，我 GPS 看得老看不啥的，哎，我讲了，那他迷蒙啥样，机器就要出来，好哩嘛机，好哩还有嘞，好哩多，好哩那样人，古啊嘛喏，嘛他，但别地段地段，地地恰恰先别，蒙注意的嘞，哎，把来说了 ，information 他哪里嘞？你原来嘛是嘞嘞。所以说，我上个说了 ，no no 的，每天人家我拉个人，俺都话地我上个的，公路啊，有他味道的，俺都买大王系列的。地人家拿来拿来，爱的了，俺的也给我，俺都人家拿来买大王系列的。地个人家拿来阿龙要拿来路的阿龙谁抢的不？俺都人家拿来买大王系列，都不要拿来拿汤为自己的家，喏，俺带味道的，哎，自己要俺不露露我们嘞。外面都没修，里面都没修，片面都没修，空面都没修。哎，家里的 PC 在哪里？家里三 G 的在哪台？哎，哪嘛不是？这就要改造呢。钱呀，没呀，哎，哪也安台的？你妈都多慢的咯？那他过来，他上不要。怎么办啦？只要简单的啦。八卦多了。对，没弄来变家了，俺来变没变。行了，打屁呗。哎呦，过不完过，变路亚难没亚难。大家好，你那么干嘛不完路标给他标？啊，得干，别说半干，把路快好你了，龙总。啊，得干啊，变路没亚着不？阿姑，我干啥？我干啥？干也干，我是干嘛？老干别妈咪的许多路里的，哎，老哥，碰你刚考为嘛？搿老搿老路路也没了，也没路。老哥，阿别丢得的，阿别跟奥弄，阿别阿妈又奈奥里面说了，得得也是一件路。第二个啥？搿老就写别人写的，西门他个啦，就路路他啦，老毛。行啦。表为啥别个都交代看？六秒前也每年婆娘嘛，然后等来那，大家季节多比等人家来好几秒。
เราคุณรู้ได้ไหมเขาไม่รู้ที่ยามาอะไรการสิเดี๋ยวสอบบังการสิเปลี่ยนในหน้าบ้านเลยเอออะไรการเปลี่ยนโมชูซานในยามาละเปลี่ยนสอบบังการก็เปลี่ยนยามาละอะไรการจูบีกูมาเจนัสยาเจ้าอย่าละเลยอะไรจีจีบิวบิวเล็กขนาดไหนประตูกูมามันน่ารู้เลยมาพี่เนี่ยกูจะตายเรื่องกูมูดีตาปวานในไรบ้างเชื่อละ เจ้าจีนัดละนิวซูสามยองเสียเจ้าเอ้อดีบัวมาอาลงโต๊ะจีนกูโดนเนี่ยแต่มวยนี่เรื่องลุลิเล่สิ่งเดียวอากูโดนเนี่ยแต่มวยนี่เรื่องลุลิเล่ลุลิเล่ปากว่าตัวอะไรจีนัดละแล้วเป็นกูบัวกันก้าวองกูสีมันลุยานายไม่ยานายวิเดนเซียลุลิละอาจารย์มีนี่ลุลิละ โหเลยซานี่จะนั่งกันรอเลยแกมาลูได้หรือผู้ขมิ้นรู้ด้วยเด็กแกกูบังยืนนี่สิบาทเลยมวยพวนลากระไรกูจีเย็นนี่กูจีเอาลงเล่าปานาบิดาปารีเลลูไม่ยังกันยังวันนี้ยังพี่บอกกันสุดากายกันวันสิกันมโนกัน แต่ยังขมิ้นรู้ลูกพี่เอาลูกไปแล้วไปตัวไปลูกพี่คนยาลาวิสูตัวไปจานาโกโก้ยาที่มุดด้วยก็ลงลาบุรีอันนี้กูจูซาตัวไปเชื่อละน้าบาบาตาพี่คนยาโบราณเย่ตบ่าวว่าอัมมันเดียร์เดียวตีกูมัดตาเกวจานาเกวไล่นาจินตงเกวไม่ยาวละจ้ากูว่าดูด้วยกันก้าวหนีไปตัวไปจานาบ้ามันรู้หรอกเชื่อละ แต่ยังงั้นมวยลูกอุตส่าห์มวยอะไรได้โดนมันยิ้มมวยเจ็ดตะลาวมวยลองลองเสียพิสูจน์ไปมาอ่ะก้าวส่งงาหักอ่ะก้าวส่งบัวไปเชิญลูกกูกูกงยูจวนเนี่ยเย่เย่เย่บัวอยู่ยัดที่นี่เด้อมวยจะใช่ตะลาวพยายามเชิญส่งมาได้มาเร็วลงมาลงหูมาเก้าเนี่ยลงมาลงหูที่นี่ที่มาตั้งเชิญตัวจะมวยวันจันทร์เนี่ยแต่งานจะเนี่ยแต่ผมไม่เก็บ Every time, every way already for die. A chain, you and the Yamu, same, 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 same,
ကောင်းဆိုအကြောင်းအကျိုးအမှန်အမှန်ပိုင်းခြားသည့်တဲ့ဉာဏ်ကိုယူဆူဖြစ်အောင်အတုံးကြောင်အတုံးချခင်ဗျားတို့အားလုံးအကောင်းဆိုခွဲခြားနိုင်စွာရှိမရှိရှိပါရဲ့ခင်ဗျာဒါကြောင့်ယုံညာသူဖြစ်ခြင်းလားမြင့်မြတ်သူဖြစ်ခြင်းလားမြင့်မြတ်သူဖြစ်ခြင်းလားဗျာအောက်တန်းစားဖြစ်ခြင်းလားထက်တန်းစားဖြစ်ခြင်းလားထက်တန်းစားဖြစ်ခြင်းလားဗျာဒါပဲမြင့်မြတ်သူဖြစ်ခြင်းရင်မြင့်မြတ်ကြောင်းတရားကိ
ထက်တန်းစားဖြစ်ခြင်းအထက်တန်းကြတဲ့ကံတွေကိုရွတ်လို့ထက်တန်းစားရတရားတွေကိုသိအောင်လို့အထက်တန်းတရားအတွက်လုံလထားကံညံဝရိယတချို့ကသိတော့သိတယ်မလို့ဘာမရှိလို့ဝရိယမရှိလို့လုံလဝရိယမရှိဘဲနဲ့အထက်တန်းကိုမရဘူးဗျာတန်မိုးရှိတယ်ဘဝဘူးမရပါဘူးဗျာကျင်တဲ့သလား ဘုရားတို့အတွက်လုံလောက်တဲ့အရင်ဒီပါလာပြီးသားဗျာဘသူဘသူမှတွက်ကပ်နေစရာမလိုဘူးကိုယ်ယင်းဒီကိုကောင်းကောင်းအတုံးချနိုင်တဲ့လူကအထက်တန်းရောက်အတုံးမချနိုင်ရင်ရှင်းသလားရှင်းပါပါဗျာကဲလူတွေဘာလို့အသက်တိုးတယ်ဆိုတော့သိပလားသိပါပါဗျာဘာလို့အနာများတယ်ဆိုတော့သိပလားသိပါပါဗျာအနာကင်းအောင်နေလို့ရမရရပါပါဗျာဒါပဲအတိတ်ကံကအနာများလာတာတော့မတတ်နိုင်ဘူးများနော်တန်ကိုတော့ကရောက်နေစရာမလိုဘူးပူပန်နေစရာမလိုဘူး
pepe, pisau pama, kau songkan ni, jual lulu. Yanai, mayanai. Cina kela. Tapi di ni asal bi dari dia, waria sai pinyane ji, jambio. Kalau tu mian, kalau dah ingat, pin lulu ya mian.
เอ้ยน้าส่งไปยาวเด็ดที่พี่นายนู้นได้ไหมเออเนี่ยเป็นยาวเชนเลยส่วนเนาะภาวนาอธิริลาเออภาวนาอารมณ์เนี่ยเป็นยาวจังอารมณ์ส่วนยี่ตีลาตมารีปีญญาเชนเนาะเออเพราะว่าเช่นนั้นยาวเชนเลยตีลาตมารีปีญญาไปเออเนาะอธิญญาสีเดลูกะการลูกใจมาตีลาตมารีปีญญาเนี่ยพี่ส่งเอาลูกเด็ก อธิญญาไม่ใช่เรื่องลูกะตีลาตมารีปีญญากูลิลิวชูเลยประตูลูไล่ตนาลูไล่แล้วที่อาชีพเขมรุตนาเล่าคำเชื่อบ่าวูนิโกงโชมละเนี่ยเนี่ยกูไรสีมาละตูพิวดมีอันนู่นเนี่ยมาละกูลังกูชอบมาละแล้วที่เนี่ยสาบิกามิกามพานี ญาณมิญาณภาพยาวจีนักละกามิกามภาณิญาณมิญาณภาพยาวดาราพยาวไหนมีส่วนเขมรุตีบอกว่าทีตันเดียร์ลุ่นไหนมันลุ่นไหนเออเอาสีขันอาบันนะป้าอาจารย์ช่วยยูดียาเนยูนันนะป้าดิมีเอโดเดียร์ละมันมีเอโดเดียร์ละมันมีเอโดเดียร์ดิฉันอาดละเสียดละคุกเขมรุยาชีได้เลยขันอาจีอาบาดิสัต ตีเรียนยังอ่ะเมื่อกี้ที่สาธารณะนี่เป็นการลบบาตรนามานาดีที่ลาอุ้มละตีรักอ่ะนั่งขานามาลาดักอ่ะนี่เป็นยาอ่อนลุลุย่านายไม่ย่านายเอริมาตุบะไปไปชาจ้าไปไปในที่ตัววิจารณ์ปุ่นโอจีลาโกมุดอมยาสวาพิอาเดมองนีรักุมิทงพิอาไลตลุโอชารักุลลามพิอาไลตลุเนาะ อามันเดียร์อยู่ไปไปชาจ้าที่เอาเชียงพิ้งก้อยก้อยชาจ้าหัวไหลเดียวก้าวสวามีนตัวบาบีตีตัวบาบีเด็ดทีนี้ก็สามีอิสระเด็กเก็บปานุเปิดันบุกดันตระนังเกสามีอิสระเด็กเก็บปานุเปิดันดัมมันตระนังเกสามีอิสระเด็กเก็บปานุเปิดันตังกันตระนังเกสามีอัตตะเจสงพยาเดียตังกูกูเขวบ้าอีลูตระนังกูดีเดปุกุพิจารณ์เอ็ดตระนังกูดีวิสุรปุตตาโรพิจารณ์ แกขมิ้นรู้เลยบูดาตาดนาเนี่ยจุยไก่บูดาอีตาโรตมีโรเรียบเชี่ยก้องสวาขันยูโกเต็มเต็มแล้วนิมันลามันเนี่ยคู่ที่นี่มันตียาวละแกดับเบิลล็อกกาซารีลามายาวนี่ละบ้าเจ้าหนูอธิญญาไม่ใช่หรอบ้าไม่ใช่หรอดับเบิลที่นี่เลวตมีอันเลวกูบ้าอุจิมดีท้า วันยาสายปีญญาเนจีอาการสูบเวบันจีไรด้วยเด็กเกศีรายุติยานเนยยุนาอาลงอาพิบีเย่แกพิบีเบียดาบาดิสาตีเรียนยังกะตีรากะน้องขานามลารากะดิสาบันเชกัยเอเกตุดิสาลีเจนเบียงเนกัยมาดานีเอตันเดียวดวงอาลกินในมาพิเตด้วย มันไม่มาเลี้ยวมาป้อนสาธุตรีมาเชี่ยวตัวสวยลงนาวริยาเล็กกันท้าบีดอที่บอกว่าดีขันดามาส่วนยากันดีตันตระจุลโลทรมยาวในยีอุซาเปย์บีดอจูซาจาบาลุลินซาสวาเนตได้ด้วยยีดีเนียเดียวเวดีเนียเนนาจาจูเกสังเซมันเล่ากูกูกูทิ้งทิ้งพิวพิ้งพิเนียเอ็มกาวมลา เก็บเมียสวามพิยาวเมียสวามพิยาเอ๋ยสมมาเตียรอดได้ยักษ์เซมินิตเวมากันตรงมาเส้นเจ้าจูซาจัตุอริยาบุพเพมาเตมเลงคุยไทยไทยดูโตไทยไทยเนตเตตโลไทยโตโตข้ามมามาท้าก้ามมามาท้าและพวันนภเชและมาเทเชนที่ทำเองปีนี้เมียหลวงเลี้ยช้านาดีเจ้าหน้าข้าวมียาเลี้ยมา ตรีเลิกกันไปแล้วเลี้ยงมันมันชูเมย์มันมันทูเมย์ว่าว่าชูเมย์ว่าว่าทูเมย์สิ่งมันเปลี่ยนเลยมาสิเนี่ยมาดูว่าสิเนี่ยตัดที่เปลี่ยนยาเลี้ยงเนี่ยนี่เมย์ตัดที่สุรามันไม่ได้กูบ้านเล่าหนีเลยกูตียามเปลี่ยนยาสุรางาโรอะคุเปลี่ยนอะไรทูเนี่ยสิงกาลาด้วยมากายกันเนี่ยวสิกันกูทิ้งจังบีบีพิจด มโนกันลิตคู่กูไปอากุดูกินเอาปัญญาเนี่ยเศร้าเศร้าในไรยงบาไป
ဒါကြောင့်တရားအထုတ်ရင်ဘာလို့ထိုင်ရတာလဲဘာလို့မျက်စိကြီးမိတ်ထားရတာလဲပါဇာကြီးပိတ်ထားရတာလဲဆိုတာအဖြေကရှင်းရှင်းလေးပါပဲကံသုံးပါလုံးလိုက်ထိနေရရင်အလေအကျင့်မရှိသူပညာနည်းသေးတဲ့ပုဂ္ဂိုလ်တွေအတွက်မနိုင်ဘူးအဲ့တော့အရင်ဆုံးပရဏကြရတဲ့စိတ်ကလေးကိုထိမ့်ချောင်းပြီးပြုပြင်နိုင်ဖို့အတွက် ကံသုံးပါးမှာတပါးတဲ့အရင်လေ့ကျင့်တာကိုယ်စိတ်ကလေးကိုထိန်သိမ့်ပြုပြင်ပရက်တစ်မိတ်ပါဖက်တယ်အလေ့ကျင့်များလာပြီဆိုတော့စိတ်ကိုနိုင်နေလာပြီဆိုရင်ကာယကံကိုလည်းထိန်ကျောင်းနိုင်လာတယ်ဝစီကံကိုလည်းထိန်ကျောင်းနိုင်လာတယ်ကာယကံကိုလည်းပညာနဲ့ကွက်ကဲလို့ရလာဝစီကံကိုလည်းပညာနဲ့ကွက်ကဲလို့ရလာအဲ့ဒါကို ပညာလို့ခေါ်ပါတယ်အဲ့တော့ကိုယ်ဘာပဲလုပ်လို့သတိပညာဦးစီးပြီးလုပ်ရင်ဒီကမ္မအမှားယွင်းဖြစ်เสียမရှိတော့ဒါကြောင့်မြတ်စွာဘုရားဟောသွားတဲ့အထဲမှာပညာပါပုံလေးကဒီတရားတစ်ပုတ်ထဲမှာပဲကြည့်ပါကမ္မသကမာနဝသတ္တကမ္မဒါယတာကမ္မယောနိ ကမ္မပန္တုကမ္မပတိသရဏကမ္မန္တတေဝိဝိသတိယရိတံဟိနပဏိတဒါယာတိမာနဝသုဘလူလင်တတဝါတို့သည်ကံသာလျင်မိမိဥစ္စာရှိကုန်၏ကံဤအမွေခံတို့ဖြစ်ကုန်၏ကံသာမိမိဥစ္စာပဲတဲ့ကိုပြုတဲ့ကံကကိုယ့်ကိုအကျိုးပေးမှာ ဒီနေ့ခံစားစံစားနေရတာတွေအားလုံးကပြုခဲ့တဲ့ကံအကြောင်းတရားတွေကြောင့်ကံဤအမွေခံအခုတော်ကောင်းတို့ရရှိထားတာကံရဲ့အမွေအတိတ်ကကံသိကောင်းခဲ့တော့တို့လူဖြစ်တယ်ဘယ်မှာလူဖြစ်တယ်မြန်မာနိုင်ငံမှာဘာဖြစ်လို့လဲဗုဒ္ဓသာသနာတော်ကြီးနဲ့ထိတွေ့ပြီးတော့နှစ်နှစ်ကာကာဆုံခွင့်ရတာသိကံကောင်းတာပေါ့ ကံသာလျင်အကြောင်းရှိကုန်၏ကံကအကြောင်းတရားပဲတဲ့ဟုတ်တယ်ဒါကိုကောင်းကောင်းကြီးနားလည်ထားဖို့လိုတယ်သူများချမ်းသာတိုင်းငါမချမ်းသာရကောင်းလားသူများတွေအထက်တန်းရောက်တိုင်းကိုမရောက်ရကောင်းလားမတွက်ကပ်ပါနဲ့မညူစုပါနဲ့မစောင့်မြောက်ပါနဲ့မနာလို့မရှုစိတ်မဖြစ်ပါနဲ့တဲ့ကံအကြောင်းတရားတွေကောင်းကောင်းနားလည်လိုက်စမ်းပါတဲ့သူလိုအထက်တန်းရောက်အောင်ကိုယ်လည်းလှုပ်လို့ရတယ် သူလိုမြင့်မြတ်အောင်ကိုယ်လည်းလှုပ်လို့ရတယ်အဲ့ဒီတွေ့လေကံသာလျင်ဆွေမျိုးရှိကုန်ဤကံသာလျင်တတ္တဝါတို့ဤအမြုပ်အယုပ်အမြတ်ကိုခွဲချမ်းဝေပန်ဤဒါပဲခုနိဗ္ဗာန်ရောက်ခြင်းလည်းဒီကံကိုပဲအားကိုးရမှာပဲအဲ့ဒီကံထဲမှာအခုတို့တော်ကောင်းတို့ကာယကံဝစီကံမနောကံကိုအတိညာမြင့်မားလာလေလေ အစင်တန်းနေမြန်မာလာလေတဲ့ဉာဏ်ရှိတဲ့လူကအသက်ရှိအောင်လှုပ်တတ်တယ်အနာကင်းအောင်လှုပ်တတ်တယ်အစင်လှအောင်လှုပ်တတ်တယ်အချမ်းရံပေါင်းအောင်လှုပ်တတ်တယ်အမျိုးမြတ်အောင်လှုပ်တတ်တယ်ဥစ္စာပေါင်းအောင်လှုပ်တတ်တယ်ပညာရှိအောင်လှုပ်တတ်တယ်ဟောအသိဉာဏ်ရှိတဲ့လူကဒီထက်အသိဉာဏ်မြင့်မားသွားတဲ့ခါကျတော့ တန်တရာလွတ်မြောက်အောင်လှုပ်တတ်တယ်ဆင်းရဲကင်းအောင်လှုပ်တတ်တယ်အကောင်းအဆိုးအကြောင်းအကျိုးအမှန်အမှန်ဆင်းရဲချမ်းသာဟောပိုင်းခြားသိတာဉာဏ်လို့ခေါ်တယ်အဲ့ဒီပညာကအစဉ်တန်းမြင့်လာတော့ပထမအကောင်းအဆိုးကိုသိလာတယ်ကုသိုလ်အကုသိုလ်ရွေးတတ်လာတယ်အဲ့ဒီကနေမှ နှလုံးသွင်းမှန်မှုအတွက်အကြောင်းအကျိုးလေးတွေကိုပိုင်းခြားသိလာပညာအစင်တန်းမြင့်လာအဲ့ဒီကနေအမှန်အမှန်ဒီအလောက်ကမှားတယ်တန်တရာလဲအောင်လုပ်ရင်အမှန်တန်တရာပြအောင်လုပ်မှာအမှန်တဆင့်တိုးသိလာအဲ့ဒီကမှဆင်းရဲချမ်းသာဩတန်တရာထဲမှာသုံးဆက်တပုံမှာလဲနေသေးသည်ဖြင့်ဆင်းရဲသက်သက်ပါလား ယုံနံခန္ဓာရနေသေးသည်ဖြင့်ဆင်းရဲသက်သက်ပါလား
Pinyaga, Mindre, Mienaro. The Yonan, Kanaboma, Tuetamu, Tamemu, Tana, Mana, Diti, Long, Long, Kinsen, what? Tajang, Durga, Mari, Mataba, Kamagondo, Koniara, Mobu, Yamagondo, he, Kure, Sura, Chanda, Mobu, Sinebu, Pilia, Bawama, Mueme, Don Salo, Don Bimelu, Shibu. Now, Babshe, Omane. Copy see Osa, Beroma, Mamie, Boo, Jamme, Piaume, Piemme, Seeme. Be more seeing, they more piem. Car seeing, car piemme. Lay and seeing, lay and piem. Madame. John Diariga, Padugama, Pandigera, Mopule. And a dine go sick lego, go sipido, a gong song pit on pian like summer. Edlu pianida ha pinya shin. The gate. Nyam pinya si de lulu kobari. Dajau Dine Boari Kwane Jara Bajao Le Lumi Ati Nyan Li Takut Hebabi Tati Lemalopasin.